စားတယ်တော့မှာဖြစ်ပါတယ်ဒါကြောင့်ပြည့်တတ်များကကျွန်တော်တို့နေရာယူပေးကြပါ యా လေးစားစွာဖြင့်ဖိတ်မှလက်ကပြုတ်เอาပါတယ်စားရမှာနော်ကြားရပြီတော့ယိုသေးလေးမြတ်စွာရှောက်ထားအပ်ပါသည်เจตุတော်ရှင်ဆရာတော်ရေဖြาဒီနေ့သာသနာတော်နှစ်2563ခုမြန်မာနှစ်1382ခုတဘိုရဲလာဇာ9ရက်ခရစ်နှစ်2000 20ပြည့်နှစ်ဇန်နဝါရီလ31ရက်တောက်ကြာနေ့ကျက်သင်းမင်္ဂလာပောင်းတဲ့ခန်းကြောင်းပြည့်စုံတော့ညချမ်းချိန်ခါသမယဖြစ်ပါရဲ့ဗျာ။ဘုရားတိဘောအများရှင်လေးကျင်းပပြုလို့အတော်အခမ်းနာသည့်သုတ်တသမအကျဉ်းဇေယဆန်တိတခုအထုဓမ္မသဘင်အခမ်းနာကြီးဖြစ်ပါရဲ့ဗျာ။စကိုင်းတော်မျိုးတိတခုရေးအလှူတော်ဘလူတော်ငွေပေးအပ်ပွဲနဲ့အထုဓမ္မသဘင်အခမ်းနာကြီးကို အစီအစဉ်၅ရာနဲ့ဘုရားတိဘောများဆောင်ရွက်သွားမှာဖြစ်ပါမယ်ဗျာ။အစီအစဉ်1သမောတသ3ရွတ်ဆိုဖုရားတော်ကြီးခန္ဓာကိုယ်ဖွင့်လှစ်ခြင်း။အစီအစဉ်2အလူငွေကြတသိန်းနဲ့အထက်အလှရှင်များအားတိတကူဆရာတော်ကြီးကိုတော်တိုင်းအနုမောဒနာဂုံပြုလွာပေးအပ်ခြင်းဖြစ်ခြင်း။အစီအစဉ်3ပြိတက်က၅ပါးတိလခံယူစောက်တည်ပြီးဓမ္မသဘင်စတင်ခြင်း။အစီအစဉ်4အလူတော်ငွေစုစုပေါင်းကျေးဇူးရွေး ဒီဇက်သွန်းချအမျှပေးဝေခြင်းအစီအစဉ်၅တိရဂုအဋ္ဌံဖြင့်ဓမ္မသဘင်အခမ်းအနားကိုရုပ်သိမ်းခြင်းတို့ဖြစ်ပါれဗျာအခုအစီအစဉ်၈ရာနမောတတ္တ၃ခြင်းရွတ်ဆိုဖျားတော်၍အခမ်းအနားကိုဖွင့်လှစ်ပေးတော်မူကြပါရန်ယိုသေးလေးမြစွာပန်ကြားလျှောက်ထားအပ်ပါれဗျာနမောတတ္တဘဂဝတော်အရဟတော

စောလာဘီရောစီတဲ့နှစ်ရာအလှူတော်ငွေပေးရလှူဒန်းထားတော့အလှူရှင်များအားတိတခုဆရာတော်ကြီးကိုတော်ရအนูမောဒနာဂုံပြုလွာပေးရချီးမြှင့်မဲ့အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်ရင်ကျွန်တော်တန်းစီပြီးတော့အလှူရှင်များကိုဖိတ်မှန်ကပြုပါမယ်အားလုံးသောအလှူရှင်များကတန်းစီပြီးတော့မှဂုံပြုမှတန်းလှွာများလက်ခံရယူပေးကြဖို့ဖြစ်ပါတယ်ဘရားပေါ်ဖိတ်ကြားလွာဓမ္မုံနဲ့ ဝိရောမတန်ရာဂုပေးခြင်းဓမ္မဒါနဖြံဝေပေးခြင်းအာဟာရဒါနကြုံွေးခြင်းလောအပ်ဒီများကိုအစအစကူညီပံ့ပိုးပေးခြင်းအလှူဒါနများပြုလုပ်တာရှိပါတယ်တိတကူရေအလှူတော်ပရိသပင်အလှူတော်ငွေချက်6သိန်းချမွေးနေ့အလှူတော်အတွက်3သိန်းချအဘိဓဇအပူဇော်ပွဲအလှူတော်ငွေအတွက်3သိန်းချလှူဒန်းထားပါတော့ကိုလွန်သူဖခင်ဦးထွန်းရီယာယီဇူး၏ဇနီးတော်ဆန်းဆန်းဂျီနှင့်သားသမီးမျိုးတစု တနေ့တော့ကာအဘိုးပစ္စည်းရောင်းဝယ်ရေးနဲ့ဂျီနီးယပ်ဒီဂျစ်တယ်ကုရီယိုနဲ့ဓဗလုံးငန်းမိသားစုရွှေတောင်းကြတရားခွက်ဗဟန်းမိသားစုအားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့တရားဝဲကျမယာနဲ့ပဝင်းချင်းမိအလင်းရရှိရတဲ့ပန်ဖို့ဆောင်ရပေးပါတော်လျှက်စက်မိအလှရှင်ကိုသန်းလှိုင်မိသားစုဓမ္မရတတရားအလှတော်လုံးငန်းထူပါယုံနှစ်လਾਂတာဂေတအဖေးမှလက်ကပြုအပ်ပါတယ်ဆက်လက်ပြီးတော့ကိုင်းအဝင်းမိုးဦးတစ်ခုလူရန်ပေးပါတော် ကိုကျော်လွင်ဦးမတ်ညိုညိုဆန်မိုးဦးနဲ့ ਮੰ ဍတ်လုံငန်း6ရက်ွယ်ကမာရွတ်မြို့နေအားဖေးမန်လကပြုအပ်ပါတယ်။ဆက်လက်ပြီးတော့တရားကေဘီအေတတိဖက်အတန်းကြီးမိဆက်ဒလုံ၃ဆွေကွင်ပြုပါသောတတိဂူဥမ္မောင်းတောင်းတော်ကြီးကြီးဝဲမိသားစုရန်ကုန် Transformer နဲ့အောင်တောင်းကုမ္ပဏီလီမိတက်အားဖေးမန်လကပြုအပ်ပါတယ်။ဆက်လက်ပြီးတော့ဗီဒီယိုမတ်တန်းရကူပေးပါရွေ့ရကူပေးပါသောတတိဂူရေအလှတို့တော့ ရကုပိပိတိတကူရေအလှတော်အတွက်လူငွေကြတသိန်းလူရန်ပေးပါတော့တာကြီးထူးမြတ်အောင်အာရည်စူး၍ကိုတင်ကိုအမဝင်းတီတာသားငယ်ချမ်းမြေအီမိသားစုရွှေပြေအီတရားမှတ်တမ်းနဲ့ပရိုဂျက်တာရေจอပစွန်တော်မြို့နယ်ဖိတ်မှန်ကပြရပါတယ်တိတကူဆရာတော်ဖခင်ကြီးအားဆောင်းဒူရိယအဆောင်ဖြင့်ဒီကဒီဆိုပူဇော်ပေးပါတော့ဒေါက်တာစုဇာသာထေးကြီးနဲ့အဖွဲရင်ကျင်းမှုတက်ကတူအား ဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့တရတာတရားထက်တန်းဆွာပြည့်ကੁੰကြီးပန်းပိုးလူရမ်းပေးပါတော့ DND ဆောက်လို့ရင်းနဲ့လာဝန်းအိမ်အိမ်အလှဆင်လုံငန်းဝန်န်းများကိုဖိတ်မှ၎င်းပြုတ်ပါတယ်ဆက်လက်ပြီးတော့ပန်းအလှပြွင့်ပြင်ပေးပါတော့သေးကူမြတ်လေးပန်းပန်းအလှပြင်အဖွဲ့အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့ LED စရိုင်းမီဆယ်လုံးနဲ့ဝါယာတခွေနဲ့သေးကူရဲ့လူတော်တို့အတွက် လုံးငွေကြ38သိန်းကြလူရန်ပေးပါတော့ဒဏ္ဍာလမိတော်ခိုင်ခိုင်အောင်ဒဏ္ဍာသာကောင်းတီဟဧဝံလျက်စစ်ပစ္စည်းย้อมเวยีชวยกုံแดบห่าဖိမ့်มานกอยู่ပါれສະລະວິດໍນະເວມິບャມຍາຢີຊູອະມູຖາຢູ່ອຸຂັນໄຕດໍອົງມາເທ້ຕາມຍາဖြစ်ຈະတော့ມောင်ວຶນຖိန်ອຸມောင်ຊານທຸນເຫມောင်ປີ້ ကျောမိသားစုတသိန်းလုံး၊ကွန်တီရောင်းဝယ်ရေးဦးချစ်မောင်လဗဟန်းမျိုးနေဟာ38သိန်းချ၊မွေးနေ့လူတော်အတွက်2သိန်းချ၊အဘိဓဇမွေးတော်ဖို့အတွက်3သိန်းချလူရှင်အားဖေးခွာပါရယ်။ဆလဘီတော်နဖဲတော်အဖိုးအဖွာများနှင့်မိခင်ဒီဒေါ်တိုးစင်အားရည်စူး၍ဥဖေးအောင်သာတမက်ကိုကျော်ဦးသမီးကြီးမတ်ဖြူဖြူအေးသမီးငယ်မတ်ဆန်းရုံမော်မိသားစုကြောင်မြောင်းတာမွေအား ဒီရူတော့အတွက်6သိန်းမွေးနေ့ရူတော့အတွက်ကိုွင့်ပျုစီဘူးဘူး2000နဲ့တန်ဖိုး34သိန်းကျလှူဒန်းပါတော့လူရှင်အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့မိခင်တော်အေးညွန့်အားအမှုထား၍ဥသက်ဝေအောင်တော်စိန်စိန်ထွေးသမီဖြူစင်ဝင်းသက်မိသားစုချေယောဝင်းအဟံတို့လည်းအားဒီရူတော့အတွက်12သိန်းလူရန်င်းအတွက်ဖိမန္တကပြုအပ်ပါတယ် ကွယ်လွန်သူဥမ္မောင်းမောင်းခင်းဒေါ်ကျင်းကြီးတို့အားယေຊု၏ရေ terapi ဖျော်၏မိသားစု၊겅စေရန်လရန်ကုန်မြို့အားယေလူတော်တို့12သိန်းကျလူရန်ချင်းအွဲဖိမန္တကပြုပါတယ်။သမိတိရိလင်းလက်တော်မိသားစုအနောက်ဘဟုလန်းဆရာဆန်မြောက်အနောက်ရွက်ပန်းမြို့နေအားယေလူတော်တို့12သိန်းကျလူရန်ပါသောလူရှင်အဖိမန္တကပြုပါတယ်။ကွယ်လွန်သူဖခင်ကြီးဥမင်းနိုင်အားယေຊု၏ဒေါ်ကျင်းမေသမိမတ် မခင်ဝင်းနိုင်ဒေါက်တာတန်းစင်နိုင်တန်းစင်နိုင်ဒါကိုဝင်းတိန်းနိုင်ကိုမင်းကြီးနိုင်မိသားစုဒိဏဝတိရေးသားလမ်းရံကင်းမြို့နေရဖိမန်လက်ကပြုတ်ပါတယ်12သိန်းကျပ်လူန်းတန်းပါတယ်မေခင်ကြီးဒေါ်ထွေးခြင်းចောင်းမြဲရှင်ឡានចាក់ក្សានយ៉កွယ်បဟန်းမြို့နေရလူងွေច73,1100လူန်းញ៉ិនដែរဖိမန်လက်ကပြုတ်ပါတယ် စန္နေပြီးတော့ဥထွန်လွင်ဒေါ်လှခင်တရဖူစာပေမိသားစုရံအောင်တရပြင်မနာမျိုးအားဆယ်သိန်းကျလူတိုင်းအတွက်ဖိတ်ခေါ်ပါရယ်ကွယ်လွန်သူပါခင်ကြီးဥမောင်းဝင်းလဲကူအားယေစုရဲ့ဇနီးဒေါ်လုံးနဲ့သားသမီးမြေးမပွင့်ဖြူသိန်းမောင်ပိုင်ဟင်းထက်မိသားစုဇေကြီးရွက်လဲကူမျိုးအားဒီလူရောအတွက်6သိန်းကျငွေနဲ့လူရောအတွက် တသိန်းငါဆောင်ကြအဘိဓဇပူဇော်ပွဲအတွက်တသိန်းကြအလှရှင်အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့ကွယ်လွန်သူဖခင်ဥပ္ပတေးမိခင်တော်သန်းစင်းနဲ့ခမိုးဥကြုံထွန်းအားရည်စူး၍ဒေါ်ဆန်းရင်သားမောင်ဘူဘဟံမောင်မင်းသူမတ်စင်မျိုးသားမျိုးမောင်မင်းထက်ကျော်မိသားစုဦးချက်မောင်လာဗဟန်းမျိုးနေအားရည်လူတော်အတွက်6သိန်းကြမွေးနေ့အလှူတော်အတွက်တသိန်းကြနဲ့အဘိဓဇပူဇော်ပွဲအတွက်တသိန်းကြလူရဲငယ်တွေ ဖိတ်မှန်လကပြုတ်ပါလေဆက်လက်ပြီးတော့ဂွယ်လွန်သူမိခင်ကြီးဒေါ်မတ်ဖြူစံအာယူစုရဲမင်းလရခိုင်မုံတီမိသားစုဗဟန်းမျိုးနဲ့အားရေလူတော်တွေ6သိန်း၊မွေးနေ့လူတော်တွေ3သိန်းချမ်းနဲ့အပိဒဇပူဇော်ပွဲအတွက်3သိန်းချလူရန်ချင်းတွေဖိတ်မှန်လကပြုတ်ပါလေ ဆလဘိကဘလုံးလုံးမိပါဏပါယူဇီေကုံမင်းလွတ်မဲ့အေးမာကျော်မိသားစုဆ ਿਆ ဆန်းတောင်းစံပြရက်ွက်ဗဟန်းတို့နေအားရေလူတော်အတွက်6သိန်းကြမွင်းနေလူတော်အတွက်3သိန်းကြနဲ့အပိဒဇပူဇော်ပွဲအတွက်3သိန်းကြအလူရှင်အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့ဥသိန်းဇော်ဒေါ်မူမူသားအောင်ဇော်ဥသမီမတ်ခင်ပပလင်သားရံပိုင်ထွေးမိသားစုမိုးကောင်းရိတ်သား 50ရောအတွက်6သိန်းကျမွေးနေ့50ရောအတွက်3000ကျလူရန်င်းလက်ဖိတ်ခေါ်ပါတယ်ဆက်လက်ပြီးတော့ဂွေလွန်သူမိဘတစ်ပါးယူစု၏ BOC ကုံဆောင်ဆံမိသားစုဦးချက်မောင်လန်းဆရာဆံမြောက်အောင်ရွက်ဗဟန်းမျိုးနေအာရေလူရောအတွက်6သိန်း2000ကျလူရန်င်းလက်ဖိတ်မှန်တစ်ကပြုပါတယ်ဥယင်ထွေးဒေါ်နှင်းမာလာမိသားစုတောင်မြင့်ပြိုင်ခွင်းလန်းတာမွေမျိုးနေအာရေလူရောအတွက်6သိန်းကျ တရားပွဲဖြစ်မြောက်ရေးအတွက်2000ကျပ်လူရန်ရင်းအတွက်ဖိတ်မှန်ကပြုပါれဒေါ်နုနုခိုင်ပါသမိမြေမိသားစုရန်ကုန်မြို့အားရေလှတော်အတွက်6သိန်းကျပ်အလှူရှင်အားဖိတ်ခေါ်ပါれဦးအောင်ချေဒေါ်မြမြဆန်းဘဲတစိတ်ကြာဆန်းကြာဆန်းလုံးငန်းမိသားစုတမိုင်းဗူတာယုံလာမရန်ကုန်မြို့နေအားရေလှတော်အတွက်6သိန်းအလှူရှင်အားဖိတ်ခေါ်ပါれဆက်လက်ပြီးတော့ဦးအောင်နိုင်ဦးတော်သွဲသွဲအောင်သား မောင်အောင်မြတ်သူသမီးမြင့်မော်ရှင်သမိသားစုမရမ်းကုန်းမြို့နယ်တမိုင်းဘူးဓာယုံလားမရမ်းကုန်းမြို့နယ်ဟာရေလူတော်အတွက်6သိန်းကြက်လူရန်နဲ့အတွက်ဖိတ်မှန်ကအပြုတ်ပါတယ်ဆက်လက်ပြီးတော့ဥမောင်းဝင်းရောကင်ဒီမိသားစုရွှေကြောက်တိုင်ဂုံမျိုးစုံစံသိန်းကြီးစေပဲရမ်းမြို့နယ်ဟာရေလူတော်အတွက်6သိန်းကြက်လူရှင်ကဖိတ်ကောအပ်ပါတယ်ဆက်လက်ပြီးတော့ရောဖြူဖြူဝင်းမောင်မြတ်ဖုန်းခန့် ရွှေပြည်စိုးအင်္ညာ14ရွက်ကွဲ့တောင်းကလာပမြွနေတာရေလူတော်အတွက်6သိန်းလူရှင်အားဖိတ်ခေါ်အပ်ပါတယ်ဆက်လက်ပြီးတော့ဥင်ရှိန်ဒေါ်တင်ငွေမိသားစုရွှေပြည်စိုးအင်္ညာ14ရွက်ကွဲ့တောင်းကလာပရေလူတော်အတွက်6သိန်းလူရှင်အားဖိတ်ခေါ်အပ်ပါတယ်မိခင်ကြီးဒေါ်ပိုညွန့်အာရည်စူး၍ဥညိုထွေး ဥညိုထွေထွန်တော်နီနီလွင်သမိမတ်ခင်းစန္ဒထွန်မတ်ဝေဝေအောင်မီသားစုဆရာစံတောင်စံပြရွက်ပန်းမြွနေအားရေလူတော်အတွက်6သိန်းအလှရှင်အားဖိတ်ခေါ်အပ်ပါတယ်တော်အေးအဲကြွယ်နှင့်မြတ်ချူသေးမောင်ကျော်ဇေယဟင်ဆရာစံတောင်စံပြရွက်ပန်းမြွနေအားရေလူတော်အတွက်6သိန်းလူရန်ချင်းတဲ့ဖိတ်မှန်ကပြူအပ်ပါတယ် ဆရာတော်ဦးဓမီကနဲ့မြာစိမ့်မေတော်တို့ကအမှုထား၍ကွယ်လွန်ဆုံးမိပါအမြဖြစ်ကြသောဥညာဖေတော်တန်ကြီးတို့ကရည်စူး၍ဥဝင်းစေတော်ခင်မာအေးသမိစေမာအေးမိသားစုဆရာဆန်တောင်စံပြရောက်ကွယ်ဗန်းမျိုးနေအားရည်လူတော်တို့အတွက်၆သိန်းအလှူရှင်အားဖိတ်မှန်တကပြုအပ်ပါတယ်ဆရာမိတော်ကွယ်လွန်သူဥစိန်မောင်မြရည်စူး၍တော်ညိုညူမိသားစုဦးချစ်မောင်လဗန်းမျိုးနေအား ရေလူတော်အတွက်63လူရန်ကျက်ဖိမန္တကပြုပါရဲဂွယ်လွန်သူနှစ်ပတ်မိပါမြတ်အာယီစု၏ဥတင်ချူတော်ဝင်းဝင်းကြီးသမိငဲသမိကြီးအေနန္တာချူသမိငဲဖြိုးအုံမာချူသားမောင်းဝနာဟိဆံပေါ့ဆိုင်မိသားစုဆရာဆန်မြောက်အရှေ့ရွက်ပန်းမျိ <c oughs> ုးနဲ့အားရေလူတော်အတွက်63အလူရှားဖိမန္တကပြုပါရဲဆက်လာပြီးတော့ဖခင်းဥညာဆိုင် ဦးမောင်မြင့်ဒေါက်တာတော်စန်းစန်းစင်သားမောင်တန့်ထူးသောဦးကျော်မြင့်ဒေါ်တီတာစုအမေရိကန်နိုင်ငံစန်းနေအောင်အထူးကုဆေးကမ်းမိသားစုအားရေသူတော်အတွက်6သိန်းအလှူရှင်အဖေမှလက်ကပြုပါရယ်ဆက်လက်ပြီးတော့ဦးကျော်ထွန်းတော်ဝင်းဝင်းမော်သားမောင်ဝင်းထက်မိသားစုမင်းလန်းစေးဆာဆန်မြောက်အောင်ရက်ွက်ပဟန်းမျိုးနေအားရေသူတော် ချောက်သိန်းအလှရှင်အဖေမှန်ကပြုပါရယ်ဒုတိယပုံမူကြီးတန်းနိုင်ဥငင်းသာဒေါ်မြတ်တီတာဝင်းသာမောင်ထက်အောင်စောသမိမတ်စုမြတ်ကျော်မိသားစုဟန်သာရိုးမကွန်မြူနီတီနန္နတော်လန်းကမာရွမြို့နယ်ရရေလူတော်အတွက်ချောက်သိန်းအလှရှင်အဖေမှန်ကပြုပါရယ်ဆက်လက်ပြီးတော့ကွယ်လွန်သူဦးစန်းအောင်ဒေါ်သန်းမြင့်မိသားစုဦးချမောင်လန်းဆရာစံမြောက်အောင်ရွက် ပဟံမျိုးနဲ့ရေလူတော်အတွက်6သိန်းအလှရှင်အဖေမှန်ကပြုပါရယ်ဆက်လက်ပြီးတော့ဒေါ်ခင်စန်းရင်နဲ့သာမောင်ထုံးဝင်းနိုင်မိသားစုဘိုးချို2ရွက်ကွယ်ပဟံမျိုးနဲ့ရေလူတော်အတွက်အလှငွေကြက်6သိန်းအလှရှင်အဖေမှန်ကပြုပါရယ်ဆက်လက်ပြီးကွယ်လွန်သူဖခင်ကြီးဦးဧသိန်းရဤစု၍ဒေါ်ခင်သိန်းနဲ့သာသည်မြေမိသားစု ဒရင်ဒေးမြန်မာမုံမျိုးဇုံလုပ်ငန်းပွင့်တံဝေသစင်တက်ခွားကျန်လုပ်ငန်းဆားဆန်လန်းအမှတ်၁ရက်ကွယ်ရန်ကင်းမြို့နယ်ရေလူတော်6သိန်းချလက်လူရန်နဲ့အလူရှင်အဖိတ်မှလက်ကပြုပါတယ်ဆက်လက်ပြီးတော့အွယ်လွန်းသူဖခင်ဥလာအေးမိခင်ဒေါ်ကျင်ယုံအားယေစု၏ဥတင်းမြစ်မိသားစုဇဘရတလန်၈ရက်ကွယ်အရှိတကုံမြို့နယ် ေလူရောတော့6သိန်းအလှရှင်အဖေမှန်ကပြုပါရဲဆလတ်ဘီကိုယ်လုံးသူဖခင်ဥွှေတလေးမိခင်တော်တင်ယုံတို့ဟာယေစုရဲ့ဆရာမဒေါ်ခင်ွင့်ဟန်ကြီးဥမ္မောင်မောင်ဒေါ်တင်တင်မြို့သားမောင်အောင်ခန့်သူမိသားစုဆရာစံတောင်စံပြရက်ွက်ဗန်းမြို့နယ်ေလူရောတော့6သိန်းအလှရှင်အဖေမှန်ကပြုပါရဲဆလတ်ဘီကိုယ်လုံးသူများဖြစ်ကြတဲ့ဖခင်ကြီးဥအောင်မြမိခင်ကြီးဒေါ်ငိမ့်တင်ဖခင်ကြီးဥဆန်ဝမိခင်ကြီးဒေါ်သိန်းနဲ့ တော်ခင်ကြီးတနှစ်၅လပြည့်တ <c oughs> ော့ရေစုလည်းဥဒင်သံမိသားစုတာမွေကြီးခရက်ွက်တာမွေမြို့နယ်ရေလူတော်အတွက်၆သိန်းလူရှင်အဖိတ်မှန်ကပြုတ်ပါတယ်ဆလပေဥဒန်းလိုင်တော်ထွေးရီတာမောင်းကောင်းသူစင်မိသားစုတင်ငန်းကျွမြို့နယ်ငမိုးရဲ့ရက်ွက်တင်ငန်းကျွမြို့နယ်ရေလူတော်အတွက်၆သိန်းလူရှင်အဖိတ်မှန်ကပြုတ်ပါတယ်ဆလပေနှစ်ဖက်သောမိဘများအမှုထား၍ ဥစင်မောင်းသိမ့်တော်စောအောင်မာမင်းအမဒီဆောက်လို့ရင်းနဲ့လာဝန်းအင်းသားဘုကြီးစင်သူကိုမတ်ဇွန်တရဖီမောင်းစင်မောင်းဥတ်မတ်ရွန်းမူဒရာဘုသမိလာဝန်းအင်းမြေဖိုးတယ်လေးမိသားစုအရှိစေဟောင်းလန်းဗဟန်းမျိုးနဲ့ရေလူတော်အတွက်6သိန်းလူရှင်အဖေမန္တကပြုပါတယ်ဆလပြေတော်နှစ်ပါးသောမိပါများအမှုထား၍ဥကျော်စိုးနိုင်ထော်ခန်းခန်းမြတ်သား ဒုံထွဋ်နိုင်မိသားစုဆရာဆန်မြောက်အနောက်ရွက်ဗဟန်းမြို့နယ်ယေလူတို့အတွက်6သိန်းလူရှင်းအားဖိမန္တကပြုပါရစေဆက်လက်ပြီးဥဝင်းအောင်ဒေါ်ဆန်းဆန်းအီသားမောင်စီသူအောင်မိသားစုဆရာဆန်မြောက်အရှေ့ရွက်ဗဟန်းမြို့နယ်ယေလူတို့အတွက်6သိန်းလူရှင်းအားဖိမန္တကပြုပါရစေဆက်လက်ပြီးဦးကျော်စိန်ဒေါ်သိန်းမြသမိမတ်လှထေကြည်မိသားစုအချက်မောင်လန်းဗဟန်းမြို့နယ်ယေလူတို့အတွက်6သိန်းလူရှင်းအားဖိမန္တကပြုပါရစေ ဆလဘီဥဝင်းအောင်တော်ဆန်းဆာဤသားမောင်စီသူအောင်မိသားစုဆ ਿਆ ဆံမြောက်အရှိရွယ်ဗဟန်းမြို့နယ်ရေလူတော်တို့6သိန်းလူရှင်အားဖေးမှန်၎င်းပြုတ်ပါれဆလဘီဥကျော်စိန်တော်3မြတ်သမိမလှထွေးကြီးမိသားစုအချက်မောင်လားဗဟန်းမြို့နယ်သာရေလူတော်6သိန်းလူရှင်အားဖေးမှန်၎င်းပြုတ်ပါれဦးမိုးညိုတော်မေလှမြတ်သမိမမေမြတ်မွန်ကျော်မ ੱਖ ခင်မျိုးဆက်မိသားစု ကမကလုတ်စံပြကြည့်ရွာကြောက်တန်းမြွနေရေလူတော်အတွက်6သိန်းလူရှင်အဖေးမှ၎င်းပြုတ်ပါတယ်ဆလဘီကိုသက်နိုင်ထွန်းမတ်တင်တင်ဝေသမိမတ်ရုဇဒီသက်ဝေခေါ်မိတုံတုံမီသားစုရေလူတော်6သိန်းအလှရှင်အဖေးမှ၎င်းပြုတ်ပါတယ်ဆလဘီဦးစိန်ဖေတော်မြဆန်းကြီးသမိကြီးမတ်တင်တင်ဆွေ မောင်မျိုးမင်းအောင်သားမောင်ရန်ပိုင်အောင်မတ်ွှန်းလဲဖုံးမော်တမိငယ်တော့တာနင်းတီတီအောင်မောင်ဝေရန်ထွန်းမိသားစုအစ်မောင်လန်းဆန်ဆန်မြောက်အောင်ရွက်ွက်ဗဟန်းမျိုးနဲ့ရေလူတော်တို့အတွက်6သိန်းအလှူရှင်အဖေမန်ကပြုတ်ပါတယ်ဆက်လက်ပြီးကောလွန်သူဖခင်ကြီးဥဒင်းကျော်ယီစုရေးဒေါ်တင်ဝမ်းမိသားစုရန်အောင်လန်းအရှိရန်ကင်းရေလူတော်တို့အတွက် ချောင်းသိန်းအလိုရှင်အားဖိမန္တကပြုပါれဆလ비ကွယ်လွန်သူဆရာကြီးဦးရွှေမြတ်အာရည်စု၍ဇနီးတော်ခင်ယုံသမိမအေးအေးခိုင်းမိသားစုဆရာဆန်းတောင်ဆံပြရွက်ပန်းမျိုးနယ်ရေလူတော်တို့အတွက်6သိန်းအလိုရှင်အားဖိမန္တကပြုပါれဆလ비နှဖက်သုံးမိပါများအာရည်စုအမှုထား၍မောင်ငင်းလှတိုက်မန်ွဲ့ရည်ထွန်းမိသားစုဆရာဆန်းတောင်ဆံပြရွက်ပန်းမျိုးနယ်ရေလူတော်တို့အတွက်6သိန်းလူရှင်အားဖိမန္တကပြုပါれ ဆလာဘီဥမြင့်အေဒေါ်ခင်မာဝဲမိသားစုနေတိုက်ကဆန်လန်းတိုက်ကဆန်ကွင်းလမ်းလျှောက်သူများအဖွဲမဟာမြင့်မိုလံဗဟန်းမျိုးနေရေလှူတော်အတွက်6သိန်းအလှူရှင်အားဖိတ်မှန်ကပြုပါရဲနဖဲသောမိဘများအမှုထား၍ဥကျော်ဥတော်ချူချူမာမိသားစုဆာဆန်မြောက်အနောက်ရွက်ဗဟန်းမျိုးနေ ရေလူတော်အတွက်6သိန်းလူရှင်အဖေမန္တကပြုပါတယ်ဆလဘီကွယ်လွန်သူဦးမြင့်သန်းအားရည်စူး၍ဒေါ်ဆိုးတီတာမြင့်မိသားစုဆရာဆန်းတောင်စံပြရွက်ပန်းမျိုးနဲ့ရေလူတော်အတွက်6သိန်းလူရှင်အဖေမန္တကပြုပါတယ်ဆလဘီနှဖက်သောမိပါများအမှုထား၍ဥထိတ်ထား၍ဥအောင်မော်တော်ခင်မာလွင်မိသားစုဆရာဆန်းမြောက်အောင်ရွက်ပန်းမျိုးနဲ့ဟာရေလူတော်အတွက်6သိန်းလူရှင်အဖေမန္တကပြုပါတယ်ဆလဘီဒေါ်အမညီမဒေါ်ညွန့် သောထိပန်းပွင့်အိမ်သောပစ္စည်းနဲ့လျှော့ဆက်ပစ္စည်းရောင်းဝယ်ရိမိသားစုဆရာစံမြောက်အောင်ရွက်ွက်ဗဟန်းမျိုးနဲ့ရေဒီူတော်အတွက်6သိန်းလိုရှင်အဖေမှလက်ကပြုတ်ပါတယ်ဆက်လက်ပြီးဥအောင်ဇော်မြင့်တော်တန်းတန်းဥသားမောင်ကောင်းဇော်တန်တမီမတ်စုရွှေရီနဲ့မိသားစုဇေကြီးရွက်ွက်လေကူးမျိုးနဲ့ရေဒီူတော်အတွက်6သိန်းလိုရှင်အဖေမှလက်ကပြုတ်ပါတယ်ဆရာစံတေတကိုအထောက်ကူပြုအဖွဲသားအဖွဲသူများစူပေါင်း အလူရေလူတော်တွေ6သိန်းလူရှင်အဖိတ်မှန်ကပြုတ်ပါတယ်ဆလဘီဥထွန်ဥထွန်ရေသိမ့်တော်ခင်စောမြစ်မိသားစုမြရမုံလန်းစံရိတ်မြန်အင်းရတောင်တကုံမြွတ်နေရေသူတော်တွေ6သိန်းလူရှင်အဖိတ်မှန်ကပြုတ်ပါတယ်ဆလဘီတော်တနင်လာလားမောင်ကောင်းတီဟတနင်လာသမီးမိခင်ဒေါ်ခန့်ခိုင်အောင်အလူတော်17သိန်းကျွန်တော်တို့ဟမ်17သိန်း စသစ်တဲ့ကျွန်တော်စသစ်တဲ့လူရှင်အဖေးမှလက်ကပြုတ်ပါတယ်ဆလဗီမတိတအောင်မတ်ချူချူအောင်ပြမေသီရိလန်းစန်းကြောင်းမြို့နယ်ရေလျူတော်တွက်6သိန်းလူရှင်အဖေးမှလက်ကပြုတ်ပါတယ်ဒေါ်စန်းစန်းမြစ်သားစုတိရိယရဏယိတ်တာတင်ငန်းကြောမြို့နယ် ရေလူတော်အတွက်6သိန်းလူရှင်အဖေမှ၎င်းပြုတ်ပါတယ်ဆလဘီဥတ္တမဝင်းတော်လွင်လွင်ကြည်မီသားစုစစ်ချောင်းမြင်းဆောင်၄ရပ်ကွယ်တန်ကန်းကျွန်းမြို့နယ်ရေလူတော်အတွက်6သိန်းလူရှင်အဖေမှ၎င်းပြုတ်ပါတယ်ဆလဘီမမီအောင်းမမီမီချိုမအီအီချွေတို့တွင်လေအလှအပြေမွေနေအလူ၄ရပ်ကွယ်မရန်ကုန်မြို့နယ်ရေလူတော်အတွက်6သိန်းလူရှင်အဖေမှ၎င်းပြုတ်ပါတယ်ဆလဘီဒေါ်တင်လှသာသမီဒူတူမမြေမြစ်မိသားစု ကုန်စည်းရလာကျန်ကုန်မြို့ရေတူတော်အတွက်6သိန်းလူရှင်အဖေးမှလက်ကပြုတ်ပါတယ်ဆလမ်ယီမိခင်ကြီးကျွန်တော်တို့6သိန်းနေဆက်တက်ပြီဆက်တက်လိုက်ပါတယ်နမနဲ့ဂျီကျွန်တော်တို့6သိန်းလူန်းထားတဲ့လူရှင်များဟာအလုံး130ရှိပါတယ်အလုံးကျွန်တော်တို့နော်တက်ရောက်ပြီးတော့ဂုံမြို့မှတမ်းလွန်များလက်ခံရယူပြသဖို့ဖြစ်ပါတယ် စလပြီးတော့ဥတန်တူအောင်ဒေါ်အေးအေးလွင်သားမောင်ပြည့်တန်တူမောင်ရွှေတန်တူမိသားစုဆရာဆန်မြောက်အောင်ရွက်ွက်ဆရာဆန်မြောက်အရှိရွက်ွက်ဗဟန်းမျိုးနဲ့ရေလူတော်တွေ9သိန်းကြက်အလူရှင်အားဖိတ်မှန်တကပြပြပါလေစလပြီးတော့ဥအေးသိန်းဒေါ်စောဆန္ဒသားမောင်ကောင်းဆက်မောင်ထက်အောင်မိသားစုရွှေတပြေရိတ်မွန်သားကေတာမျိုးနဲ့ရေလူတော်တွေ3သိန်းကြက်ငဝကမအလူတော်တွေ3သိန်းကြက်မွေးနေအလူတော်တွေ3သိန်းကြက်အလူရှင်အားဖိတ်မှန်တကပြပြပါလေ ဆလဘိကွယ်လွန်သူမိဘဘွားများခင်မို့ဦးမြင့်သိန်းအားရည်စွည့်တော်ခင်ရင်မိသားစုရွှေတပြည်ရိတ်မွန်တာဂေတမြို့နယ်လောကကမအလူတော်ငွေရည်သူတော်အတွက်3သိန်းချံလောကကမအလူတော်အတွက်3သိန်းချံအလူရှင်အားဖေးမှန်ကပြုတ်ပါတယ်ဆလဘိကွယ်လွန်သူခင်မို့ဦးတန်းရှင်အားရည်စွည့်တော်တန်းတန်းဝဲမိသားစုကြောင်မြောင်းကြီးရက်ွက်တာမွေမြို့နယ်3သိန်းလူရှင်အားဖေးမှန်ကပြုတ်ပါတယ် စလာဘ so so ီတေ so ာ့ပွင့်မှုပြေဘောကမိသားစုမင်္ဂလာတောင်ညို့မြို့နယ်ဟမ်မှန်တယ်၅သိန်းချအလူရှင်အဖိမ့်မှန်ကပြုတ်ပါတယ်ဟမ်ဒေါ်စောတီတာမိသားစုကြောင်မြောင်းတာမွေမြို့နယ်တသိန်းချအလူရှင်အဖိမ့်မှန်ကပြုတ်ပါတယ်ဥဇော်ဝင်းအောင်ဒေါ်ဝင်းဝင်းခိုင်တာမောင်ဆက်နိုင်ငိမ့်သမိမတ်မိတီရီသစ္စာမိသားစုကြောင်မြောင်းတာမွေမြို့နယ်တသိန်းအလူရှင်အဖိမ့်မှန်ကပြုတ်ပါတယ် ဆလဗီဦးမြင့်သိန်းဒါရိုက်တာဒေါ်တန်တာသုမိသားစုပန်းလိုင်အိမ်ယာလိုင်သာယာမြို့နယ်အောင်ကဘာကော်ပိုမနီလီမိတက်မိသားစု3သိန်း80000အလှူရှင်အဖေးမှလက်ကပြုတ်ပါလေဆလဗီနေဖက်သောအဖိုးအဖွားများယီစု၏ဥတေညွတ်ဒေါ်တန်တန်းဤသားတမိမြေတစုဆရာစံတောင်းစံပြရက်ွယ်ဗဟန်းမြို့နယ် US ဒေါ်လာ150အလှူရှင်အဖေးမှလက်ကပြုတ်ပါလေ စလဘိရဥသိန်းစံတော်တင်မြသားမောင်မြင့်ကြီးသမိမအေးအေးဝင်သားမောင်ဝင်းကျော်သမိမတ်တင်နေဝင်သမိမခင်တွေ့မောင်လွင်ကိုရှားစံတောင်စံပြရွက်ပန်းမြွနေ၃သိန်းကြဈေးအလှတော်တွေ6000ကြအလှရှင်အဖေမနကပြပါတယ်စလဘိဥတင်ဥတော်လှလာဝင်မတ်လှလာဝင်ပုံနှိပ်လုံငန်းမောင်ဝင်းထွတ်ကြီးမနှင်းနန္ဒအောင်မခင်ကြီးကြီးစဉ်မောင်ဝင်းလှိုင်ဖြူ မြေမောင်ထို့ဖုံမြတ်ပိုင်မတ်ကျေစဉ်ဝင်းထို့မိသားစုပြဲရံမျိုးနဲ့ရံကုန်မျိုးအလုံးငွေကြ300သိန်းကြဖိဆားစာအိတ်600ဖဲရင်တို့တစ်စိမ့်300အလူရှင်အားဖိမှန်ကပြုတ်ပါတယ်ဆက်လက်ပြီးတော့တစ်ဖန်ပြီးပါများအမှုထား၍ကိုစင်ဝင်းမတ်တင်မိုးလှိုင်ရနာဝင်းရွှေဆိုင်နဲ့မိုဘိုင်းဖုန်းဆိုင်မိသားစုဆရာဆန်းလဗဟန်းမျိုးနဲ့ သုံးသိန်း၅000ချက်အလူရှင်အဖေးမှလက်ကပြုတ်ပါလေဆလဘီတော့ဥကျော်ရှိန်တော်မြညွတ်သားဥဆန်းထွန်ဥကျော်ကျော်ဆိုးသမိမတ်အေးအေးတမ်းမိသားစုအနောက်မြင်းပြိုင်ကွင်းလန်းတာမွေမြို့နယ်နှစ်သိန်းချက်မွေလေးအလူတော်အတွက်တသိန်းချက်အလူရှင်အဖေးမှလက်ကပြုတ်ပါလေဆလဘီကောလွန်သူဥကိုကိုမောအာရည်စု၍ဒေါ်ရင်ရင်သားကိုတေဇာဇော်မိသားစုဆရာဆန်းမြောက်ရှေးရွက်ပန်းမြို့နယ် လူရောင်ွေကျ3သိန်းအလူရှင်အဖေးမှလက်ကပြုတ်ပါれဥအုံးကြောတော်တင်အေးသမိမေမြတ်ကျော်မိသားစုဟန်တာရိတ်မွန်အင်ညာကမာရွတ်မြွတ်နေအလူငွေ2သိန်းကျဝင်းနေအလူတော်5000ကျအဘိဓဇပူဇော်ပွဲအတွဲ5000ကျအလူရှင်အဖေးမှလက်ကပြုတ်ပါれဆလပြီတော်နှဖက်သုံးမိဘများယေစုအမှုထား၍ကိုအောင်နိုင်ဝင်းမတ်စုမွန်ချိုထုံးမိသားစုဆရာစံမြောက်ရှေ့ရွက်ပက်ဗဟန်းမြွတ်နေ လသခသကသကခ်ပမာ်ပာ်လာသ်ပ်မက်သ်မာက်တ်ပာက်ပြနှ်လတွင်သုးသက်အာပမာပ်စ်ပြီးအုခ်ကြသောနအမသသ်သသသကပ်တသကြကပပည်စ်ပြ်ရာက်အသာတောသသာမောကာပာပြာကာ်ပားမြာ်သည်။ alongway 3သိန်းကြအလူရှင်အဖိမ့်မန္တကပြုတ်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့3သိန်းကြအလူရှင်များ2သိန်းကြအလူရှင်များ3သိန်းကြအလူရှင်များဆက်လက်ပြီးတော့ဂုံပြုတ်မှတ်တမ်းလွှာများလက်ခံရယူပြေချဖို့ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့လူတန်းနဲ့အလူရှင်များအလုံး300နဲ့ အလူရှင်ပေါင်းအလုံး330ကျွန်တော်တို့ရှိပါတယ် ပြေလိုပြေလိုဖြည်းဖြည်းနေဖြည်း တော်တော့ဒီနေ့ဓမ္မဒမပွဲကြီးမှာအလူရှင်မြတ်အားဆရာတော်ကြီးတည်တက္ကူဆရာတော်ကြီးကိုရောင်းဂုံပြုတ်အမတန်လွန်များပြေးအပ်ချင်းမြင်ကြတာဖြစ်ပါတယ်ဆက်ရပြီးတော့စီဇင်300အရပြိတက်က9ပါးတိလအခန်းကျောက်တိပြီးဓမ္မဒဗန်စတင်ခြင်းအစီအစဉ်ဖြစ်ပါတယ်ခဗျာဘုရားတိပြီးတော့ရုပ်သေးလေးများစွာျှောက်ထားပါဗျာတိတကူကပဗုဒ္ဓတက္ကူများနဲ့တိတကူသေယုံတော်များရဲ့အဓိပတိရွှေချင်းနိကာယဥပအုပ်က္ခရမဟာနာယက ဘုဘဲ့သာသနာပါရင်အဘိဓဇမဟာရတ္ထဂုရုအဘိဓဇအကမဟာတ္တရမဇောတိကဒီတကူဆရာတော်ကြီးက၅ပါးသီလအချင်းမျက်ပေးသနာတော်မူနိုင်ပါရန်ရိုသေလေးမြတ်စွာရှောက်ထားပါအပ်ပါရဲ့ဗျာကြွလာကြရတဲ့ဓမ္မမိတ်ဆွေအပေါင်းတို့ကဩกาသကရောကြို့ဖြင့်ညီညာဖြဖြကရောကြပါကုန်စခမညာဩกาသဩกาသဩกาသ ကောဝိနသတုမတေဘွန်တန္တရာဒုခိတေกาယူကောဘဝအ비ဝရနာတိလိသအိသံငௌဒပ္ပစာယိတောစတ္တာရောဓမ္မဝဒန္တုအာယုဝဏောဒုခံပလံတာဝိတေယဝိဝေသံတုဘေယံခသိံတို့ဂိင္ချင်းကြပါစေဂေါတတိ သဗ္ဗသောကဝိနတတုဆိုယခသေကိဉ္မိဗာစေတိသဗ္ဗရောကောဝိနတတုယောကခသေကိဉ္မိဗာစေတိဗာတိဘောတ္တရယာတိနုတ္တရပိယအန္တရေဘာတခုမြာမရှိကြပါစေကုန်သတည်းဒုက္ခိရိကယုကဘောန္တုကိုစိတ်နှပချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်း အရောဂာတိကာယုကာပ္ပန္တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂာတိကာယုကာပ္ပန္တုအနာကင်းကွာချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအ비ဝရဏတိလိတ်တာပယတရားတန်ခါရဏာသုံးပါးနှင့်မိပါစေအားကိုရှိခိုးတော်လည်းချင်းရှိကြပေကုန်သောဘုဒ္ဓဘာသာဤရောကြည်ကုန်ကြည်ကုန်သောပုဂ္ဂိုလ်တို့ကို ယောသေပြုတတ်တော်လည်းအကျင့်ရှိကြကုန်သောသင်္သူရောကံပေါင်းတို့မှာအာ유သအသက်တမ်းရှိခြင်း၎င်းဝဏ္ဏောသ၊ရ၀ဝစေကောင်းခြင်း၎င်းဒုက္ခဆာကိုစိတ်နှစ်ပါးချမ်းသာခြင်း၎င်းပလန်းဆာကိုအာကျမ်းအာနှင့်ပြည့်စုံခြင်း၎င်းအာရ ോഗ്യ ံဆာအနာကင်းကွာကျန်းမာခြင်း၎င်း ဣတိ इ သောပိသရမချုပ်တရားဤငါဘတောတိနေဆံမြေမပြတသက်ပါလုံးဝတ္တံဒူတလာသောနေလိုဒူလာသောရေလိုတနည်းတခြားဒူတစီကားကြပါစေကုန်သတည်းအာလောဟဗန္တိညီညွတ်ညောဆုလိုက်ကြ ယမဟဝတာမိတံဝေဒေထာနမောတတ္တဗဂဝတော်အရဟတောသမ္မာသမ္ဗုဒ္ဓသာ बहुडर सामी डांदर सामी दर सामी डोडियांबी बहुडांदर सामी डोडियांबी डांदर सामी डोडियांबी दर सामी दादी डी आंबी बहु डांदर ना गे स्वामी सामी दादी ना गे स्वामी डाडीआंबी दा गादर गमना दाम बहुंड

မုသာဝါဒဝေရဝဏိသေဃပရံသမာဓိယာမိသုရမေရယမိစ္စပမတ္ထာနာဝေရဝဏိသေဃပရံသမာဓိယာမိဣဒံမေပုံဉ္စဘောဓိညာနတ္တပစ္စယ โหตุบันเตရှင်พะยะเมพะยะตะบิรออิอิฏังปุญญังอิกังมุติโพธิญาณัตตะโพธิญาณอิติเสยอะถาอะปันติโหตุผิปะเสตะดิ သတဝါနှလုံးပြော့ပြောင်းသူတော်ကောင်းပေါင်းတို့တောမေသင်္တို့တိတိသရဏေနဘိယတရားတံဃာဟုဆိုအပ်သော၃ပါးသောကိုယ်괴ရာသောတရဏဂုံနှင့်သဟာတုတကွဘင်းဆိုင်ကသီလင်္ဂငါးပါးရှိသောသီလတော်မြတ်ကိုသတုကံကတ္တဝါမြေမြံအောင်ပြုကြကုန်၍ အပ္ပမတိနမမိတ်မလယမပ္ပမတံထက်သံတော်သရီတရားဖြင့်သဗ္ဗကိစ္ဆာဤအလုံးစုံသောပြုွယ်ကိစ္စမန္တမယကိုသံပါတိဌကိုစီကိုငါပြီးပြုံကြစေကြေကုန်လောအလုံးသောတရားချ िख င်သူတော်စင်များဓမ္မသည်ပေမစခင်ပါ သောစေတပုံအရဆေမြေနာအနန္တစัจ java လာမရှိကြသောအနန္တသတ္တဝါတွေဘိယခတ်တဲ့ခင်းချင်းကြစေဖို့ဆေယခတ်တဲ့ခင်းချင်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာပို့စာပိုက်ကလေးတွေဘုန်းကြီးတို့စွပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်စွာလိုက်ကြ မိတဲ့အခါမှာသုံးောက်စီတစ်ပြိုင်တည်းထေမิตรပူဇာရမေကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာเบญกวนเบญกวนชำถาจะပါစေ မြတ်တာနှလုံးမြတ်တာနှလုံးကိုစီသုံးชวนပြုံးจ๋าบาสิ Medayandu, Me dada abu gembazi. မေတ္တာရည်စံသာသနာ့ရည်စံကိုယ်စီပြည့်အေးချမ်းကြပါစေ တန်တီယဒောသမန်တွန်လှနိုင်ပါစေ တန်တီနှလုံးအစဉ်သော်တွင်ပျုံးကြပါစေ ນະມິດາສວັນກະບາລွှမ်းງີງຊຽງຈະပါໃສ เมตตานิทากะโรโลกิตัมมาปาตุทุกขังกะโรเมตตาติดะละรันติหิทุกขันตุปุฏิดาปะสาโลกิตัตตะวะอะลิลิโขมีป้อละโลกะตะกะบาต้วยหน่ายเมตตานิทากะโรเมตตาอีลุภွေภุปะวินเวละเมญีติ မမတတ္တဝတ္တရီအိမြစေဘုအတရေွှုံကကောင်းမွန်စွာဒုက္ခံကရသူလဲဝတ်သာငါလဲွှင်ပြောင်းနှလုံးစေဝလန်းလာယခုချမ်းသာကိုပြုလျက်ဘတူရန်လဲကင်ဝေဘိလဲမခအိယဘုရွှုံမြအတရေထွပပါစေသတည်း เมตตาติดลรัน <Eig> ต <ful> <shop lan ik> ิหิเมตตาภွေลยอหิตสังติอยังวาโรภิญเมตตาติดลรันติหิเมตตาภွေลยอหิตสังติอยังวาโรติโพธิฏาภงค์ภงค์ล้วนทองม้วนมลัฏฐิตุยอกงทาปัสากบะขิปวยปี้ปี้ไนติเนมญัสวะตัตตะวาโตติ ทุกขะทุกข์โกไสอี้กาบียันกว่าล้วยวันตาตะกว่าชั้นตาจะบาเซกงตะดีตระ382คุเนี่ยตะโบเรลาซัน9ရက်จะกาล70 40กำเมนี่ไอ้ฉิงก็สละ ရကုတ်တိုင်ဘာမြူနယ်ဘာဟမြူနယ်ဆရာဆန်နော်တိရကူထောက်ပြုအထောက်အကူပြုအဖွဲကကျက်ဆန်းကွင်းကြီးထဲမှာဆင်ကြပ်ပါတဲ့တိရကူဓမ္မသဘင်ကိုယခုကမေတ္တာသီတာမေတ္တာပရဏာနဲ့စတင်ဖွင့်လှစ်ပါပြီ ဓမ္မသဘင်ပွဲသို့အခဲရောက်ရှိလာကြကုန်သောတရားချစ်ခင်သုရစင်ပရိသအပေါင်းတို့ဤတက ्वा 31ပုံအရ10မြင့်သာအနန္တဆက်ချဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘိယခတ်သိကင်းငြိမ်းကြပါစေဆေယခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြံဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီ ဓမ္မသဘင်စတဲ့ဖွင့်လို့ပြီဆိုတဲ့ချိန်ဟာဘုန်းကြီး뢰နိုင်မှာကိုဋ်နိုင်ထိုးဖို့ဆံမင်းတွေအလို့ရောက်သွားပြီနော်ကိုဋ်နိုင်ဆိုတာတရားသိမ့်တဲ့အချိန်แจกဆံရေးအကောင်းလုံးသဘိဝဲအိမ်ဝင်ရပြီပြီပဲရေစဲချပြန်ရင်အကောင်းဆုံးပဲမကောင်းဘူးလားကောင်းတယ်လားကောင်းရင်ကိုရေစဲချလိုက်မှာမကောင်းရင်လည်းနည်းနည်းပါပြောပါ လေပြေလေးနှောက်ချရယ်เนาะခန္ဓာရှင်းပိုင်အစီအစင်တွေလဲမြရယ်အဲ့ဒါဘုန်းကြီးတို့ထိုင်ရတဲ့အချိန်ပူများသွားတာပြိဿဘယ်ချင်းကဒီတဲ့ထိုင်နေလဲမသိဘူးကောင်းတော်တော်ဖြူသွားပြီအကုန်လုံးတပည့်နဲ့ပေါင်းကြတာဘူးသူတို့ကောင်းလေးတွေအေးမခံနဲ့ပြိဿကကောင်းပေါင်းရင်ဘုန်းကြီးကဆောင်းချုံမယ်เนาะ အဲ့တော့ဗာပြောမလဲဆိုလို့ရှိရင်လောကမှာတတဝလောကကြီးထဲမှာလူမှတစ်ပါးလူထက်ပေါ်ကြီးကျယ်ပြည့်မြတ်သောတတ္တဝါတခြားမရှိဘူးပြိဿနတ်ပြည်၆ဌာကလည်းနတ်တွေပဲသွားတာလေလူပြည့်ရသွားတယ်မြမတွေရောပဲသွားတယ်အပေါ်တတ်က nats pba ri le be lu ga phit ta a chi le au ngaye naysan peida tu de ge ko beyat twa de tat daw a ri lu bi ya twa da ri no ka na ri pyu yin do a po tit cha da paw du sai dai ne mai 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 lou cha yin do le aung sin cha da naw phaya do pise ga buddha do yahanda do su da la nat de ga phit da lu de ga phit da eh eh da na le ရသေသိကဗုဒ္ဓရဟန္တာဆိုတာတွေကလူအပ်ဖြစ်၌ပဲနတ်ကမဖြစ်အဲ့ဒါကြလူဘဝဟာတော့လမ်းစုံမှာရောက်နေတယ်သွားခြင်းอ่ะသွားလို့ရတယ်အပေါ်တက်ခြင်းလည်းရတယ်အောက်ဆင်းခြင်းလည်းရတယ်၄ဘဝဝင်ခြင်းလည်းရတယ်လမ်းစုံမှာဖြစ်ခြင်းတာအကုန်လုံးဖြစ်လို့ရတယ်အဲ့ဒါကြတစ်ခါတလေရေစက်ခြာရင်လေ ဘဝတူဖြစ်ကြပါစေကုန်သီးအဲ့လိုလေးများအလွန်တူတာချိုက်တဲ့ဆတော်ကြီးတွေကရေစဲချပေးလိုက်ရဲ့เนาะပြိဿကတန်းဩဖြစ်ကြစေကုန်သီးတော်ဆတော်ကတော့ပြောသွားပြီတို့ဘာဖြစ်ကောင်းမလဲတွေ့ဖြစ်ချင်อ่ะไอ้หรอกဖြစ်အဲ့ဒါကိုထမမေးเน่สร้อဖြစ်ကြပါစေကုန်သီးบาဖြစ်มาเลยสร้อဖြစ်ฉินาคงဖြစ်ลู่ย่า လဘတုရစေကုန်တည်းဆိုလို့ရှိရင်လည်းဒါအပြဝေးလားအလို့တူတော်ကြိုက်တဲ့ဆရာတော်ကြီးတွေလည်းမဘုံကြီးတော့မပည့်သေးတော့ဘုံကြီးလို့ရေဆရာအနိစ္စကန်းဆိုတော့အဲ့ဒါလူဘွားဟာလမ်းဆောင်မှာရောက်နေတယ်စိတ်ထားယူလို့ရတဲ့ဘဝလူแท့ကြီးကျယ်သောအရာဝတ္ထုသည်မရှိဘူး There's nothing great in the world but men no လူမှာပါကြီးကျယ်တော်အရာဝတ္ထုဘာမှရှိအဲ့ဒီလူမှလေးပဲဘယ်ဥစ္စာကြီးကျယ်ဆုံးလဲလို့ငါရှာကြည့်လိုက်စီဘာခြံတာရီစိန်ရှိခေကျောက်တန်ဗရမြတ်စီဘာဥစ္စာဂရည်းဂရဒ္ဒသိမ့်သန်းဘေလျံမေလျံအများကြီးရှေ့ရဒါလူ့ဘဝမှာအများဆုံးပဲလားမေးနော်ဒီကနေ့တည်းသေးမင်းအဖေက လူမွေးဖြစ်သွားနိုင်တယ်ກະရေ50တစ်သေးတယောက်ရွှေချောင်းတွေเนาะသေတာတဲ့ထဲ့ပြီးတော့သိမ့်ထတာအသက်50လောက်ရောက်တော့သေတာကြီးဖွင့်ကြီးတာရွှေချောင်းတွေအကုန်လုံးဟာပြီးသွေးတွေဖြစ်အဲ့တော့ရုတ်သွင်ပြောင်းပြီးတော့ပျက်စီးကုန်တယ်တကယ်မွေးရဲ့အနှစ်သာရဟုတ်မဟုတ်ပြိဿကဲခတ်လို့ရ ยตปุญญเขตขยหอติตัพพเบตันวินทติปุญญเขตขยบงี้ပြောတဲ့စလုံးအလုံးစုတန်ပုံญเขตขยစုစည်းတန်အတိဘေကကောင်းမှုတွေกုံပြီဆိုရင်အဲ့ဒီกองจูတွေကလည်းအကုန်လုံးกုံတာအဲ့တော့ပြည့်စုံဥစ္စာကလည်းပဲဘုရားမှာကြီးเจริญတဲ့อายวุฒิမဟုတ်အဲ့တဲ့ နှစ်ပေါင်း100သိရတဲ့ဆေးတရားတွင်းမဲ့သူ300ခွင်ရှိတယ်နှစ်တရားပြည့်လို့ဘဝတစ်ပါးကြောင်းပြီဆိုရင်ဒီအထုပ်ကြီးတွေအကုန်ပဲຖ້າခဲ့ကြအဲ့နာလူဘဝမှာຢာဓုတွေလေးပြဘယ်လောက်ပဲကြီးကြတာသေပြီလို့လူဘဝကိုနောက်တစ်ခါပြန်လာတယ်ထာเนาะအဲ့ဒီຢာဓုကိုပြန်မရနိုင် ဘဝကြ <ion> ောင်းတက်ထားတဲ့ပုဂ္ဂိုလ်တွေ एमPHD အောင်ထားတယ်သေပြီးနောက်တစ်ခေါက်ပြန်လာရင်အဲ့ဒါကြောင်းပြန်တက်ရတာဒါပေမဲ့ထူးတာလေးတစ်ခုရှိတယ်ဝိပဿနာတရားအထောက်ထားသောတပန်ဖြစ်ထားပြီးပြီဆိုရင်သေပြီးနောက်တစ်ခေါက်ပြန်ဖြစ်လာအဲ့ဒီသောတပ္ပရိမေညာကပါလာတယ်ဗျာအဲ့ဒါထူးတယ်ဘုန်းကြီးပြောတာပြေသာရေးမိတယ်နော် ธฏฐปันนี่สีต้อยเห็นนบพวะยกดอธฏฐปัตติไมญญะก็บาเปิแล้วเปี่ยวตั้วล่ะปาตั้วล่ะเอ้เอ้อทุรเอ้อจะ Then I say nothing great in men but character Character ဆိုတာก็တော့လူတို့ပြောနေကြสึกาก็ได้กูเช่นเตียหลูပြောได้ရှိပါ ကိုယ်ကျင်းတရားလိုပြောလိုက်တယ်ပဲပါဏတိပါရဝရမဏိကိုသွားသွားကြည့်လေအဲ့လောက်တင်မဟုတ်သတ္တာတို့ဝရိယတို့သတိတို့သမာဓိတို့ပညာတို့ဒါတွေအကုန်လုံးကဘယ်แท้တဲ့မလဲကရိုက်တာလူတယောက်ရဲ့အမှတ်အသားကရိုက်တာဆိုတာလူတယောက်ဤပါလဲဟိအမှတ်အသားအာဒီလူကဘာကောင်းလဲတရားကောင်းတယ်မောင်ဖြူဆိုတဲ့လူတယောက်ကိုဘာနဲ့မှတ်မလဲတရားတရားနဲ့မှာ မောင်မဲဆိုတဲ့ကောင်ကဗာတော်လေအာဝရိယကောင်လေသူ့ကဗာနဲ့မှတ်မလဲဝရိယနဲ့မှတ်မယ်เนาะအဲ့လိုသရသတိဝရိယသတိသမာဓိပညာဓာရီကလူဘဝရဲ့ဓာရီတည်းလဲအမတ်သားအဲ့ဒါကိုဗာခေါ်လဲဂရိုက်တာအဲ့ဒါသိုင်းရှစ် nothing great in the world but man ကဘာမလူမတပါကြီးကြဲတာဘာမှရှိ ဒုတိယဗာပြောမလဲလူမှလေးပဲကြီးကျယ်တော်အရာဝတ္ထုသည်ကာရိုက်တာအမှတ်တပါတခြားဘာမှမရှိဘူးအဲ့ဒါလေးဘုန်းကြီးတို့096 93 64အဲ့ဒီ3ညများစီကက봐အေးမှအပရခေါဏ်တားចောင်းဆောင်မှာတန်ခတ်တက်ကသူဆိုတာရှိခဲ့တယ် အဲ့ဒီမှာကြောက်တဲ့တုန်းကဆရာတော်ကြီးအရှင်သတိလအင်္ဂလာနိုင်ငံမှာ66နှစ်လောက်နေပြီးတော့သာသနာပြုလာဆရာတော်ကြီးအရှင်သတိလပြောသွားတယ်အမေကနေကဘုန်းကြီးတော့ကောက်နှုတ်ပြီးတော့မှတ်ထားတာညာတော်ကဘိမ္ပူရတေဘုန်းကြီးတော့စကိုင်းပြတယ်စကိုင်းမှာတမနဲ့လွန်ရေဆက်တည်တဲ့မှာဘုန်းကြီးတော့အလုလုနေခဲ့ကြတော့ခဏတစ်ဖြုတ်န압ပြီးဘုန်းကြီးငယ်ငယ်က သတိသဘောကမှတ်သားရေးချွတ်ထားတယ်မှတ်စုစာုပ်အဟောင်းတွေကိုဘုန်းကြီးကတပည့်တယောက်ကိုအကုန်လုစုပြီးယူခဲ့တန်းကွာငငယ်ကဗာရီရိထာလဲဖောက်ဥမယ်ဆိုစပွဲပေါ်ပြန်ဖတ်တော့အဲ့ဒါလေးတော့တွေ့အဲ့တော့ဒီခေတ်နေ့ဘုန်းကြီးတော့ဖောက်တဲ့ချရတယ်စကားနှလုံးလောကမှာလူထက်ကြီးကျယ်မြင့်မြတ်တော့သတ္တဝါတခြားမရှိဘူး လုံမလေးပဲအချမ်းကြီးကြဲသောမြင့်မြတ်သောအရာဝတ္ထုကာရိုက်တာဆိုရက်နော်ကိုချင်းတရားကလွဲရင်တခြားပါမမရှိဘူးအဲ့ဒါလေးကိုအခြေခံပြီးတော့ဘုန်းကြီးတို့စတိုရီလေးတစ်ခုပြောပြအေဂန္တမယံခတစ်ပါးမှဘဂဝါဘုန်းတော်၆ပါးတကယ်ပရားရှင်ကိုရောပြသည်ရာဇဂဟေ

we had <OK> at indiriya pattha myatta shwin pyung ga tadetha saneraw <ries> mu kha ba be tadi <ries> taru ga aimi ne no jagesan taru ga la nyaw nana ne ekanta maya kada ba ma bhagawa boun naw chauk pa ta ke pya shin ko ro <ries> myat thi မဂရေသုမဂဒတိုင်းတို့၌ဗြဟ္ဇကဟေဝေပုံဠတံဝေပါရတံဗဒဝတံဣသိကိလိတံကေသိကုတ်တံသီဟုသောတံငားလောကခုနောချံတို့လူရာဇရောဆိုရွှေမျိုးတော်မှဇေဝကပကောမာရပိဿပအဘဝနေ အဘယမင်းသာသည်ကောင်းမြူရေမွေးတာရေမွေးမြူအသောကြမွေးမြူအသောကြအသက်ရှင်လာတဲ့ဆရာစီဝကရေတရေဥယင်ကြောင်းတိုင်းမှာမာတာဘိကုသံဃေနာသတ္တိန်ကောင်းအပြင်းလည်းမြတ်သောမာတာဘိကုသံဃေနာသတ္တေရေတွင်အပြင်းလည်းမြားပြသောသံဃာရောပောင်းတဲ့အတူတကွာဝိဟရတိဣရိယာပဋ္ဌာ များတာရွင်ပကသတသစေ မက်ပပသ်တည်အနpoမမတကအတရကေတောမmp ma cho eganသမရပ za။ ဒါရွတ်ရမှာဧကသမယဘဂဝါတဝိဋ္ဌိယံဆိုပြီးရွတ်သွား။မြတ်စွာဘုရားယသโจနေနေတော့ဟောတဲ့အထုပ္ပဒေကတဝိဋ္ဌိနေလို့ဆိုပြီးတော့ပြောတာခဲ့တယ်။ဒါအတကြီးလာတဲ့အဘိဓိနေမှာပဲနော်73နှစ်ပုံကြီးအလုကပြတော့ရဟခအဲ့လိုနောဌာဏ္ဍနေနော်ဂဏမေဒီတစ်ခါဂဏန်းနေတစ်ခါတလေမှ။မကရတိုင်ယသโจမှာ ရာဇဂဟကိုကလာတွေကရာဇ గి ရိဒီလိုလဲခေါ်တောင်မင်းပေါ့နော်ဝေပုန်လာဝေပါရပန္ဒဝဤတိ గి လိဂေဇကုတ်ဒီတောင်ကြီး ng လုံကိုတောင်မင်းလို့သူတို့ခေါ်တယ်အဲ့ဒီတောင်ကြီးတွေဝိုင်းနေတဲ့အလယ်ကောင်မှာတဲတဲ့မြို့ကရာဇဂဟအဲ့ဒီထဲမှာဆီယစီဝကကိုဗိမိသာရမင်းတရားက อุ้ยยินนี้ตะคู่ปี้ถ่าราชิอဲဒီอุ้ยยินကိုမြတ်စွာဘုရားအာလှူတယ်ကျောင်းဆောက်တယ်ဆရာဝန်ကြီးစေဝကသောတာပန်ဖြစ်ပြီးတော့တည်းရဲ့ဥယျာဉ်လှူပြီးတော့ကျောင်းတိုက်တည်တယ်တို့တည်းရဲ့ဥယျာဉ်ကျောင်းတဲမှာမြတ်စွာဘုရားဒိနေတုံးเนาะခုဘုန်းကြီးပြောမြတ်ထုတ်ပတ်တိကဖြစ်တာဗာဖြစ်သလဲလို့ဆိုတော့ညီနောင်နှစ်ပါး ဆူလပန္ထကရေမဟာပန္ထကရေဘယ်သူရေဘယ်သူရေလဲဆူလပန္ထကရေမဟာပန္ထကရေအလုံးပြန်ပြောမဟာပန္ထကနဲ့ဆူလပန္ထကပန်သေးဇာတော်ပန္ထကောပေါ့လမ်းမှာမွေးတယ်တဲ့ဒီကြီးကိုနှစ်ယောက်တို့အမေးပြောမယ် တဲ့ရေမီအင်းစီနဲ့လိုက်ပြီးတာအဲ့ဒါဖြစ်တဲ့လို့လောက်ကင်စားတော့စိမ့်စိမ့်ရဲ့ရဲ့မွတ်မွတ်ဒီဒီကိုယ်လေးရသတ်ဖို့ချင်တော့ငါအမေးအိမ်ပြန်ဖွာမယ်ဆိုပြန်တာအမေးအိမ်မရောက်ဘူးလမ်းမှာပဲဖွာတယ်နှစ်ယောက်စလုံးအဲ့ဓာဒီကိုပန်ထကအဲ့ဒါလိုလမ်းမွေးတဲ့လူတွေကိုខော့ပါတယ်လေပန်ထကလေးမြန်ပေါ်ပွေးရဲ့ဘာများခေါ်မလဲမသိဘူးနော် ပါဌိသတ္တောဗံထကောညီကိုနှစ်ယောက်အငငယ်နဲ့အကြည့်အဲ့ဒါတူအောင်ပဲပြောလိုက်မယ်မိဘနှစ်ပါးနော်သိသိရဲတယ်သိမွေးတယ်ကလေးတွေကြောင်းမထားနိုင်တော့ဘယ်ဖို့လဲဆိုတော့ဘုံကြီးကြောင်းပို့အဲ့ဒီတော့နေကပို့တာกูလည်းပဲပို့တော့မှာပဲကလေးတွေကိုမွေးမြူစောင့်ရှောက်တဲ့ပဏ္ဏတော်တွေကြောင်းပါကလေးတွေအပြားကြီးပဲ အဲ့တော့ပြောလိုက်တော့ဆရာစီဝေကရေကျောင်းမှာသူတို့နှစ်ယောက်ရဟန်းဖြစ်ကြတယ်ကျောင်းသားဘဝကိုရေဘဝနေတိတိပြည့်တက်လာတာဖြစ်လိမ့်မယ်ရဟန်းဘဝရတယ်အဲ့တော့ကိုကြီးကိုမဟာပတ္တကခေါ်မယ်ညီလေးကိုສူລະပတ္တကခေါ်မယ်ရသပြတ်တာကမ္မထတောင်းနှစ်ယောက်သတ္တရားအထုတ်တယ်မဟာပတ္တကအကူကြီးရဟန်းတာဖြစ်တယ် lleguele surabandaka ဘာမှမဖြစ်မေတ္တရားထုတ်လို့ရဟန်းမပြည့်စာကျက်ကိုကြီးကစာလိတပုတ်ပြီးတယ်เนาะကျက်ခိုင်းတယ်ရာဂောရဇောနတ်စပါဏရိနုတိ ఔ ษဒိຢາကဖြစ်လာရင်เนาะအဲ့ဒါဘဝမှာမြူထတာ ပရိသတ်ရာခဖြည့်ရင်ဘဝမှာပါထရဲမြူဆိုင် ਨੇ ပြောစလုံးလေးပြင်ပြောင်းရအောင်ပါဆိုင်လဲမြူရဆိုင်နေတယ်เนาะဒါတွေ ਆ ပြောနေကြတယ်အနောက်တဲ့နိုင်ငံနေမှာအဲ့ဒါတော်အရေးကြီးတဲ့ကိစ္စတခုတော်ရတဲ့အင်္ဂလိပ်လိုပြောရတယ် to taste the for gee de elele the apple gee fox ဆိုတာကမြူပဲ เพราะฉะนั้นแล่นนี่บ่าริเป้สุပြီးတော့แล่นတောင်မမြင်တော့ဘူးဒီလိုတွေဖြစ်ကုန်ဒါပေမဲ့ဓမ္မကတော့ဘာပြောတယ်လဲဆိုရံခသောင်းချမ်းတဲ့ပုဂ္ဂိုလ်ရဲ့ဘဝဟာဘာနဲ့တူလဲမြူဖုံးတဲ့လမ်းလိုပဲမြူဆိုင်တဲ့လမ်းလိုပဲအမအမပြိဿရေရှာလို့ဝေပန်လို့ရသေးလားမရဘူးလက်မယွန်းနိုင် right ก็ရဇະนะသဗ္ဗနာရိနုတိ ఔ ษဒိ အဲ့ငါ့ကိုပန်းဝမှုန့်ကလေးတွေများကျဲထားလို့မှုန့်မှိုင်းနေတယ်လို့မထင်နဲ့တဲ့လမ်းပြောင်းနေပြီတဲ့မြူဆိုင်ဒောသရဇောနတ်သဗ္ဗနာရေနုတ္ယောသတိဒောသတွေထလာရင်လဲပဲအဲ့ဒီပုဂ္ဂိုလ်ရဲ့ဘဝမှာဘာဖြစ်ပြီးလဲမြူဆိုင်သွားပြီလမ်းပြောင်းမယ်နော် လာမရ်လ်မှရ်မရူနင််မှ်တင်လာစာပြောသန်။အကမမုလေ်ခြေထာတ်လုအထ်မမလနမဟနာစပနာတနတိကစတည Moတလရ တွထိမတ်ိ။ကြောကျကးစမမာကမှးပနိုင်နင်အာလု်ခောါ်။ หารายได้วินลายอีอารมณ์เมบวชมาบาซ้ายบีแหญูซ้ายบีกิริยา3บะเอ้อละเมกาถาเจ็ดกว่าเจ็ดคายเนี่ยกูยี้ก็อญีเกเรอวาระ3ล่ะเจ็ดดิไอ้นี่กาถาตะปุ๊กเจ็ดโลไม่เอาไม่อยากให้กูยี้ก็บ่เปล่าเลยเมตาธารณมาอะต้องมาวินได้ก่อนปริยะแลไม่ผิดปฏิบัติแลไม่ผิดตั้เอ้ยเปีย လူထွက်เจ้าอันนี้หนีทอดเตยยตอเจ้าได้อปาวะพอยินดีโหลเล่ปื๊อเม้เท่เป็งเล่มีพี่တော့เจ้าบ่าวว่าทายพี่တော့งายนี่เท่าไหร่ไม่ทั่วจิบูอเมริกาก็เลยซินเยระผีก็เลยซินเยระบาลุกก็ซามันเลยไม่ติบูบามาเลยเปลี่ยนจาไม่ดะ အဲ့ရမြတ်စွာဘုရားကသိနေတယ်အဲ့ဒါကြောင့်ခတ်စောစောလေးမြတ်စွာဘုရားကတပားတဲ့ကျောင်းတော်ကထွက်လာအဲ့ဒီနေစီယာစီဝကကသံဃာတော်တွေကိုအိမ်မှာကြွပ်ပြီးတော့ဆွန့်ပုတ်ပေးချပါလို့ဆွန့်ပုတ်ပေးပင့်ထားတာမြတ်စွာဘုရားကခတ်စောစောထွက်လာတော့ကျောင်းဘုရားမှာတိုင်းမိုင်းနေတဲ့ဇူလပန္တကနဲ့သွားတွေ့တယ် အမောစုလ်ပကပတကောကျောပာက်မေလမပလပ်န laမ။ တကီပပနေထုလ်တြာအပြတ seစကအ sonpenန seရနမအသ seရနမဆစ seေ်တောတီော ma။ Eri, danga, အဲ့တော့ဆရာစီဝေခအိသွန်လီတနာလဝင်းစားပြီးအိပြံရတော်တော်သေးတယ်ခုတော့စွန်းစားတဲ့စေရင်းတောင်မထက်တော့ဒီကနေ့တောင်တပည့်တော်စွန်းပလလုစားမှမသိဘူးစွန်းစေရင်တဲ့ကသူ့ကိုဖယ်ထားအဲ့တော့ရှောက်တော့မြတ်စွာဘုရားကအလွန်အားငယ်နေတဲ့ဇူလပန္ဒကကိုအားပေးတာနော်ဟဲ့ဇူလပန္ဒကဒီသာသနာတော်က မဲအကိုထူထောင်ထားတဲ့သာသနာမဟုတ်ဘူးกว่าငါထူထောင်ထားတဲ့သာသနာဒါလေးပဲပြောလိုက်အာရိတေသွားဟာဘာဘာထူထောင်တဲ့သာသနာမဟုတ်ဘူးတဲ့ဗုဒ္ဓရှင်တော်ကသူထူထောင်တဲ့သာသနာလို့ပြောတယ်ဟာဖယားထူထောင်တဲ့သာသနာဖယားနေမငါထွက် ဝိယမနေရင်တော့ငါတိခွေ့ရှိတယ်ဆိုပြီးတော့ပြေသာကြီးဘာဖြစ်လာလဲစိတ်ဓာတ်အင်အားတွေတက်မလာဘူးလားတရားထုတဲ့ပုဂ္ဂိုလ်အတွေ့အများအားစိတ်အားတက်နေဖို့လိုတယ်။စိတ်ဓာတ်ချအင်္ဂလိပ်လို depression ဝင်လာရင်တရားထုလို့မရဘူး။ပါဠိလိုပြောမယ်ဆိုရင်ဒေါမနတာသမောသောကအဲတခုခုဝင်ရင်တရားထုဖို့ခက်တယ်။ အဲ့ဒါမြတ်စွာဘုရားကအားလဲပြီးလိုက်ရော့စိတ်အာရီတဲ့ပြီးတော့မြတ်စွာဘုရားမြင်းတော်ကိုမျောလင်းကျိတ်ကြီးစွာနဲ့မော့ပြီးတော့ကြည့်အဲ့ဒီအချိန်မြတ်စွာဘုရားကလက်ကဲဘัวဖြူဖြူလေးတစ်ခုထုတ်ပြီးတော့ပေးလိုက်တယ်ရော့ဟိသုဒ္ဓပါဏကအဲ့ဒီလက်ကဲဘัวလေး까요အရှိပဲကိုလှဲ့နေထွက်ရအရှိကိုမျက်နှာလှဲ့ အဲ့ဒီလက်ကွယ်ပွားလေးကိုနေထွက်တဲ့ဘက်ကိုမျက်နှာမူပြီးတော့မင်းတို့လိုပွ့ရမယ်ပိတ်ကလေးကိုပွ့ရမယ်ဘာမမင်းတခြားလုံမနေနဲ့ဒါပဲလုဒါပေမဲ့ဘာသာကစွစီလည်းစွမစွရင်လည်းနေစိတ်ကတော့မင်းနှလုံးသွင်းဖို့ကတစ်ချက်သေးပဲရဇောဟရဏံရဇောဟရဏံ

ဘယ်နှကူပွတ်တဲ့အပေါ်မှာ concentration เนาะ focus and point အဲ့ဒီမှာပေးတာ။သူရင်စိတ်ကိုချိန်ရမယ်အချက်ကဘယ်ပေါ်မှာလဲ။ပိဿာနှစ်ခုပွတ်တဲ့အပေါ်မှာချိန်ရမယ် focus <laughs> and point ကအဲ့ဒီမှာ။မဟုတ်ရင်ပြင်သရေးတရားထုဆိုတာ focus and point တစ်ခုမီးဖို့လို့ရတယ်။ဟောကင်မရာသမားချိန်တယ်လို့ပေါ့เนาะ။ မမလို့ဟိုလက်ဒီလက်လက်ပြီးတော့ရုပ်ပုံကြီးလာတဲ့မိလာတဲ့အချိန်မှာအဲ့ဒါကို cloud နှိပ်ခြိုက်ထားဓမ္မညီမရတာပဲပွန်လားအဲ့တော့ချိန်ပြားကစပင်းမြတ်တလံမြတ်ရှိတဲ့ခန္ဓာမှာချိန်ရမယ် point လေးတွေ focusing point လေးတွေအဲ့ဒါရှားထားနာသီးပြားတော့အကောင်းဆုံး focusing point အဲ့ဒါ bias ပြားကကြောင်းဘဝထိုင်မှိုင်းနေတဲ့ this we got wounded ຈົ່ງບໍ່ວ່າຖ້າຍປີတော့ໝາຍດີແດ່ສຸລະບັນດະກະນະທິພ ્યા ໄຊລູດໍບໍ່ປ ્યો ເດີ້ນະທິພ ્યા ໄຊລູດໍບໍ່ປ ્યો ເບ່ບໍມະທຸໄຊຖ້າມັນເຟກັສກະເບສາລີຫນະຄູປົດແຕ່ອະບໍມະໄຊຖ້າພະອີລະກະກະພົຖໍກະທີເສດັນທະເປດດວາ ေတကသေထရာအရာမာိတာိကိုတပေးတာထာရမပိသာရေပနေရာမာ စိကta တနေရမပြောပရပပခှ်တွလေဝလင်နှ် တိတ်နေရာမာစကtaအဖကွ်ခော် ကမာမ်းခိ်သု်ခိရာ။ ကြည့်ပြီးတော့ ठी သဘောကိုမိလာအောင်ချိန်ရပြီးတော့မှအဲ့ဒီ ठी တဲ့သဘောထဲမှာဘာတွေရှိလဲဆိုတာကို investigate ပေါ့လေစူးစမ်းပြီးတော့ရှာဖွေရတာเนาะပူရာတွေ ठी သလားအေးရာတွေ ठी သလားမာသလားပြောသလားနူးရံသလားယူစည်းသလားအဲ့ဒီ detail understand understand detail ဆိုရင်ဒါပညာပဲဖေယဲအဲ့လောက် ठी မပေးမသွားဘူးပြိဿပုတ်ပြီးတော့နေဘက်ထိုင်ကြည့်နေกว่าဒါပဲ เออดิกันนี่ဆိုရင်เนาะဘောင်ညစ်တဲ့လူငယ်တွေအပိစက်လေးပို့နေပြထိုင်ချीနေกว่าလို့ဆိုတော့အဲ့ဒါပို့နေဘာဖြစ်มาလဲဆိုတော့ complaint နေသူတို့လာလိတ်အဲ့ဒါထိုင်ပို့နေဘာဖြစ်มาလဲကိုရောအဲ့ဒါလှစင်ကြီးစင်လက်တဲ့ complaint တက်တဲ့ခဲ့มาเนาะဘာဘာမဖြစ်တာအဲ့ဒါကြောင့်မဖြစ် တို့လားပန္နကကအဲ့ရတိုင်းဘို့တော့ဘာဖြစ်မှလဲကိုရောလို့ဘုရားကိုမေးသေးလားအေးညောင်းချချက်ကိုစစနစ်တကျ complaint မတတ်ပဲနဲ့လှိုင်းနာနှိုင်ဖို့ရံကတော်တော်အရေးကြီးတယ်မင်းလာတရား38ပါးမှဘုန်းကြီးတို့ပြေသာရေခန္တီစပြီးရင်ပါလဲခန္တီစပြီးရင်ပါရွမလဲ เจกะซังก็ไม่ยืนနိုင်ကိုရုံမယ်ခန္တီစအေးเจกะซังမင်္ဂလာသုတ်သင်ဖို့လိုတယ်เนาะသောဝဆသတ္တာ easy to teach easy to talk easy to conduct ပြောလို့ဆိုလို့บ่ပြည့်อ่ะလွယ်ရမှာအပြောခက်အရှုခက်သတ္တဝါရေเนาะဘာမှမဖြစ်အချိန်ရှိသေး complete ပြီးတော့ ဆောင်ရက်တက်ပြီးတော့ငင်းခုန်နေတဲ့သတ္တဝါတွေဒီကလေးသိတ်မြတ်ပြန်လို့ဆိုလို့မလွှဲတော့ဘူးเนาะလူငယ်တွေခမည်းများပြုံးလို့မရဆုလို့မရတက်ပြောလိုက်ရင်နှင့်မရဘူးလားနှင့်ပြောလိုက်ရင် lê မရဘူးလားโอ้စုံနေတာပဲသူတို့เจนัท္ထာบ่ถูกเอไรก็ปาลีก็ပြောเลย ဒောဝဆသတ္တားတဲ့ဒောဝဆသတ္တားကိုပြောင်းမြန်လှန်ရင်ဒောဝဆသတ္တာခေါ်တယ်။အဲ့ဒါကိုဆရာတော်ကြီးတွေကတော့ဒူအောင်ပြောတယ်ဒုပ္ပစပုဂ္ဂိုလ်ရိဘာပုဂ္ဂိုလ်ရိပြောဆိုဆုံးမလို့ခက်တဲ့လူတွေကိုဗာတယ်လေဒုပ္ပစကိုတိမဒဂာဌာကိုတဝရွင်းချက်မရတဲ့လူကို เยဟันโกเมษ ్వర พยาကပါมาแค่เขเขเคๆไม่ပြောเป็นเนลานีเต็ดลาเดเปญนาหมู่เปษสารเกลีป่นนี่กว่าดาลิวีပြောเกด่าโฮปุกโกกะอิญสุระบันกคอมเพลนเต็ดพี่รอต่องๆเหมี้ยงๆพยาโกเปี้ยเมธีละซ้องวะสะตะดาโซราดีลุပြောลุซุโลล่วยเถปุกโกกะอลุเต็ดผิด ညနေစレလွယ်နေပုံကောအလုတ်ဖြစ်တဲ့အောင်းမြင့်နဲ့ကိုမရှိနေတဲ့ character တွေကိုအသုံးချယေဇောဗေဟာကအဲ့ဒါပေးပြခဲ့တယ်ရွရမာကတလုံးတည်းပဲ resolve heranan ဗါရလေမြူရေထလာမယ်ဒါပဲအဲ့ဒါယူပြီးတော့ ပိတ်ပြပိ so ု့ပြီးတော့နေပက်လှဲထိုင်နေကဖြီးဖြီးဖြီးတဲ့လားနေောင်ကြီးကလင်းလင်းလာတော့ပိတ်ကလည်းပွရင်းပွရင်းနေတပီတပီညစ်သွားတယ်လက်စီတွေထွက်ပြီးတော့ညစ်သွားတယ်ဖြူနေတဲ့ပိတ်ကပြိသားရင်ညစ်သွားပြီးနော်မြတ်စွာဘုရားသင်ပေးဖို့တောင်မလိုဘူးသူဟာသူ့နားလေတယ်အော်တိုမက်တစ်ကလီအန်ဒါစတန် by himself ဘယ်ဟ oh, ဲ့စအောဝိစတန်းနော်တို့အတော့သူညံနေသူနားလဲသွားတယ်ဘလောက်ပဲဖြူခွေးသောအရာဝတုဖြစ်စေကာမူခန္ဓာအတွင်ပါဗပစ်သွားလဲညစ်သေးသွားမင်းအနိစ္စလက္ခဏာအလိုလိုထင်သွားတယ်ဗာထင်သွားလဲအဲ့ဒါစပုန်နေတာအာမရရပုန်နေတော့လေးပ้าပောက်ပြီးတော့မြူမုံတွေလေတွေလွင့်မလာဘူးလားဟာပ้าယုံမကပောက်သွားပြီပောက်ယုံမကပဲ ਨੇ ဘိဿတခုလုံးဘာတွေဖြစ်ကုန်ပြီလဲမျိုးတွေထကုန်ပြီအဲ့ဒီအချိန်မှာခရဝရပฏิပိလနာဒိနာဥပ္ပါဒဝရပฏิပိလနာဒိနာအိဋ္သံဥပ္ပါဒဝရဖြစ်ချင်းပြည့်ချင်းဒီနယ်မျိုးနယ်နေဆဲနေသောကြောင့်အိဋ္သံအိဋ္သဘေတကခရဝရပฏิပိလနာဒိနာဒုက္ခဖြစ်ပြသဘောဤမျိုးဖြင့်နေဆဲနေသောကြောင့် ဒုက္ခပေတကအိသံဒုက္ခနာတအလုံးလိုပိကလိပုံရင်တည်းသူဟာသူထင်းလာတယ်။ဒါအပြင်းပဲမှရတဲ့ညာပြောဘယ်မှရအပြင်းမှရတဲ့ညာပါဠိလိုပြောရင်ဗဟိတ။အစ္စဒံဝါကာယေကာယ ानु ပတိဝိဟရတိဗဟိတံဝါကာယေကာယ ानु ပတိဝိဟရတိ ဣဇ္ဇဒယောဗေဟိတယောရှုနိုင်သည်လို့ဗုဒ္ဓကသတိပ္ပတ္တမှာဟောရတော့ဘယောဗေယောရှုနိုင်တယ်အတွင်းယောအပြင်းယောပြောဗေယောဗေယောအပြင်းမတွေးတဲ့ကာယရဲ့ဖြစ်ပျက်ခြင်းကိုအတွင်းဣဇ္ဇဒခန္ဓာရဲထည့်လိုက်တဲ့အခါကျတော့ဝိပဿနာတခါရဲအစစ်ဖြစ်သွားကာယဆူတာရုပ်တူဤအပေါ ຍောກາຍະສູຣາຍຸດໂຕອິອະປາໄປສາລິລະຊາສູຣາຍໂຍວຸດທຸລິສຸປ້ອງຖາລະເອຣາລິປຽສີລະຈີປີລະອັດດະນາກະລະຊະກາຍຍານານໂອດາຣິດວາອັດດະນາກະລະຊະກາຍມິມິຍະຂະນາກູເລມະຍານານໂອດາຣິດໍຍານ twins ປີລະມາອັດດະບາວະມິມິຍະອັດຕະໂພກູ သမထတောသောတတောမူတဲ့အခါမှာခန္ဓာရဲ့ညံသွင်းပြီးတော့ဝိပဿနာတင်လိုက်တဲ့အခါမှာသာလပညာဟိစာအပေညတရား၆ပါးတို့ဉဉ်လကောသတုပရိသမ္မီရာဟိစာပရိသမ္မီရာအပြညာ၄ပါးတို့ဉဉ်လကောသဟတုရကဝအရဟတံအသဝောကိန်းတဲ့ယဟန္တာသူမြတ်အဖြစ်သော သင်ပါ पुनी ကောင်းစွာမသွေးဆိုင်ရောက်တော်မူခဲ့ပါပေတည်းအကိုကြီးကစាច់ချက်မရတဲ့ဆူလပန်အเจ้าကနေနှင်ထုတ်ဆုံးစားစရင်တောင်မထက်ပဲနဲ့ဖဲထားခံရလို့စိတ်အငြင်းနေတဲ့ပုဂ္ဂိုလ်ကျောက်ဘဝမှာမှိုင်းပြီးတော့ ဘုရား lambda လာမြှော်လေးရဲ့က <laughs> ြီးစွာနဲ့ဒိုင်းနေတော့ဘုရားပြေးသွားတဲ့ကမဌာန်းကပိစ္ဆာလေးပုတ်နေတာပဲရွရမာကဗါတယ်လေရဇောဟရဏဗါတယ်လေရဇောမြူမောင်နေထလာမယ်ဘယ်လိုမို့လားအဲ့ဒါဒီမှာဘုန်းကြီးသက်ပြောဖို့ကဘာလိုသွားလေလို့ဆိုတော့သူကပိစ္ဆာလေးပုတ်ပြီးတော့အနေဆာလက္ခဏာဒုက္ခလက္ခဏာထင်နေတဲ့အခြေ သံဃာရဲကိုကြံသွင်းနေတဲ့အချိန်ဝိပဿနာလောကန်းကိုသူလုပတ်လို့အကျိုးပတ်နေတဲ့အချိန်သံဃာတော်တွေ900နဲ့မြတ်စွာဘုရားကခြှပ်သွားပြီဆရာဇိဝကအိမ်မှာနော်ဆောပုတ်ပေးမလို့အကုန်လုံးရောက်နေပြီမြတ်စွာဘုရားကဇိဝကကိုပြောတာ"ဟင်ဆောမကနဲ့အုန်းကွာ"လဲသံဃာတစ်ပန်းကြံသေးတယ်သံဃာမဆုံးသေးဘူးဆိုင်းထား လန်းကြီးတော့ဇုလပန်ကဘယ်နဲ့ကြောက်လဲဝိပဿနာတက်နေအဲ့ဒါလှမ်းပြီးတော့အိမ်ကနေလှမ်းဟောတာနော်ဇုလပတ်တယောက်တော့ကောင်းကောင်းကြီးကြားတယ်ဘုခိုးရအတန်ချင်းစိတ်ကြီးတော့អော်ပြောတာတော့မဲဟုတ်ម្ល៉េះမြတ်စွာဘုရားကလှမ်းဟောတယ်ရာဂောရဇောနသပဏရီနုတီဟောစတိရာဂသေဒံတိဝေဆဏရဇောတိ ဣန္ဒြေသံဝိပဿဟိတဝဘိက္ခုဝိဟာရံတိသူခံဝိကတရဇ္ဇတသာတနေကောင်းလိုက်တာဘိက္ခု चित्त ယဟံရဇ္ဇတိမြှူထရဲမြှူထရဲဆိုရဲဒီစကားဟာယာဂေါတိဣတံဒီဝေ சன ယာကကိုငါပြောတာမြှူထရဲဆိုတာဘာဖြစ်တာပြော ยาฆဖြည့်ရင်ဘာဖြစ်ပြီးလဲမြူထပြီးဘောစအချေက္ကဇာန်ကလူတွေเนาะยาฆတောင်းးးနေတဲ့အချိန်မှာကို့ဘဝကိုစဉ်းစားလိုက်ဘာဆိုင်းနေပြီးလဲမြူဆိုင်းနေနေကောင်းကိုမမြင်တော့ဘူးတိုက်တော့မယ်ဒေါ်တော်ရဇော နာသပါဏရိနုတိယောသရိသောတာရဖြစ်နေတာပန်းဝုံမုံကြီးထားတာမဟုတ်ဘူးမဟာရဇတိမဟာထေရဇဘောဃစွာရမြူထားတယ်လို့ပြောတယ်နာသပါဏရိနုတိယောသရိအဲ့ဒါပန်းဝုံမုံကြီးနေတာမဟုတ်ဘူးเนาะရဟခဒေါသဖြစ်ရင်ဘဝမှာမဖြစ်ပြီလေမြူဆိုင် တနေ့ခင်းမြူဆိုင်ပြီးဆိုလို့ရှိရင်မော်ဒကားကြီးဘောင်းလို့မကောင်းတော့ဘူးလေ။ဘုန်းကြီးရဟယဝရီတိုင်းမှာတရားဟောရင်မင်းစောစောပြန်မောင်းရင်အခုလိုတဘိုးတဲ့တဘောင်းမှာနော်။အာသိတ်ကောင်းမောင်းရခဲ့တယ်။မြူတွေသိဆိုင်တယ်။ရုဒ္ဓယမှတ်ရလာတာတခါပြောမယ်။892ခွနှစ်က။ဘုန်းကြီးအင်္ဂလန်နိုင်ငံရဲ့မြောက်ပိုင်းဘာမင်ကန်မှာရှိတယ်။ဒေါက်တာဥယိဝရဓမ္မရဲ့เจ้าမှာနေပြီးတော့ บ่ยิอมาเจ้าเด็ดเดบรัสฮาวเซนดาสุริน์มาเจ้าเด็ดอังกฤษจะเูเรตวาเด็ดเอรา่้็อังกฤษเนี่ยเดราอุยระดมาเยอลงงานเด็กก็คลวไม่บริบทบ่อู่กุญยาแต่คูตอนนั้นแ่นอเดกเราอุเวลาเด็กมาเกี่ยนี่เสียเพื่อเยี่ยนี่มีออมใช้เนี่ยกุมาเ အလ်မာောစကျတင်ရှန်လောကသ။သတ maကင fi်ကက သေခိ်ာသကမေား်။ onာောေ်ိုင်မောာွာလေရပ။ သ။အသာကပမျိုတ် အင်ndeလဆနာမအဝင်ရ။ အတ်အကအင်ြော်။လ်ပြေားေ်။ အဝိုင်းကြီးပဲဖတ်နေတယ်ထွက်လို့မရဘူးပဲပုတ်ထွက်အောင်မသိဘူးအဲ့လိုတော့နောက်တကားဝင်လာတာကာချင်းချလိုက်တာဘာပြောကောင်းလဲခေါင်းချင်းဆိုင်ပြီးတော့အဝိုင်းကြီးရဲ့ဘေးနားမှာကောင်းတော့ကောင်းဘရက်ရက်တက်ပြီးတော့ထောင်းနေတယ်နောက်ပြန်ဆုတ်ပြီးတော့ကားပြန်ရက်ပြီးတော့ကားရက်အနေထွက်လိုက်ကြပြီရံဖြစ်ကြတော့မလို့ဩော်ဟိဟိဘော်လေးဒေါက်တာယိုရာကလည်းထွက်သူဟောင်းဟောဟောဟိဟိ ਨੇ ဘောပဲကကားတွေကလည်းထွက်လာ တခြရောကပာြ်နေ်လ််တကပြ်ကေါကကမောင်နကော်တာရဝာပေမှာဖု်ငည်ုပကကာလေတ်မောင််နာကပါကလ်မသ်အကဖုီအတာပေပမင်ငအင်တားသာကသ်ါ်သသပသပစင်ပြကတက်ကြ်။ ပလေးမလာကဲတိကျစို့ဆိုပြီးတော့နှစ်ယောက်ဂျေနဲ့ lesson နှုတ်ဆက်ပြီးတော့မောင်းပြီးတော့ထွက်ပြေးခဲ့။ရဇောဘုရားတို့ပြိသာကြီးမဖြစ်တာလေမြူဆိုင်တာလမ်းမှာဘုရားတို့ပြိသာကတိုက်သလိုပဲเนาะလောဘဒေါသမဟုတ်အောင်ဆိုတဲ့မြူရိဆိုင်ရင်ဘဝမှာပฏิပက်ခါတွေအများကြီးဖြစ်တတ်တယ်။အဲ့ဒါကိုမြတ်စွာဘုရားကကျောင်းတော်ကနေလမ်းပြောတယ်။ရာဂောရဇောနသပနရိဒုတိဥဿတိ ຍາຄະພິດダーໂຕຫົວມອງເລີຈະຖ້າແດ່ມະຖិនແດ່ດໍທໍຣະຊໍມະໂຫຣະຊໍດໍທາດີໂພຫະດີຫົວໂຕມິຖ້າແດ່ລູປ ્યો ດາແມະໄປສາລີປົບປີດໍຖ້າລະແດ່ມິຫົວໂຕແຕ່ແກ່ມິຫົວລູມະຖិនແດ່ຂັນດາແດ່ມາຊີດີແດ່ຍາຄະດໍທາຫາມິເວປີດໍມາພະກະວາບຸນດໍ6ປາແດ່ແກ່ພະຍາຊິກູລະຍາຄະບາປ ્યો ເລີຊໍດໍ ဧတံရဇံအဤရာခဒောသမောဟဆိုတဲ့မြူတွေကိုဘဇဟိတ်တဝပယ်စွန့်ပြီးတော့မှဘေကုမြူကင်းတဲ့ယဟန်တော်ရေဟာဝိကတရဇသမြူကင်းသောဘုရားရှင်ကိုရမြတ်ရဲ့သာသနေသတ္တမသုံးပြသာသနာတော်မှာဝိဟရံဒီဒုက္ခဝိရံဒီဉာဏ်ဉာတာသာနေကြရလေလို့အဝဆဂရုဏာရှိတဲ့မਿੱတအဖြစ် မင်းကြတော့မှုခဲ့ပါပေသည်ဘုရားဗျာဒသနာမှာမြို့ကောသားဒီအရင်ရကဒေါသဘဝဆိုတဲ့မြူတွေကိုအကျင့်မဲ့ဖယ်ရှားပြီးတော့မြူထခြင်းကင်းတဲ့သာသနာမှာချမ်းသာစွာနေကြတယ်ချမ်းသာစွာနေ내အောင်ရှင်းပါလေဆရာဇေဝကအင်္ဂါနေလှမ်းပေးပြီးတော့အားပေးတဲ့ဇကားပြောတာ အဲ့ဒီမြတ်စွာဘုရားရဲ့ဒေသနာဒီကုံးအဆုံးမှာကျောင်းဘဝတိုင်းပိဿပေါ်နေတဲ့သုလပန်ပါပစ်လေရဟန္တာဖြစ်သွားရဟန္တာလည်းဖြစ်သွားရောအဘိဉ္စ၆ပါးလည်းရလိုက်တယ်သမပတ်အဘိဉ္စ၆ပါးပြိသမိရညာ၄ပါးလည်းရလိုက်တယ်ရတပေရတပိုလည်းပေါက်သွားတယ်မြတ်စွာဘုရားကသိတယ်သုလပန်တော့ရဟန္တာဖြစ်ပြီ ဆရာစ <rium> ီပဲကဆွမ်းမကတဲ့ဧဟုတ်တာကမစုံသေးဘူး။ကျောက်တာကကြံသေးလားကြံတယ်တပတ်ကြံတယ်သွားပင်း။တပတ်ကြံတယ်သွားပင်းဆိုတော့ရသော်ဘုရားရဲ့စီပံချက်ကိုရှင်းစရဘံကသိတယ်။ဘုရားကတော့ငါဆွမ်းစားပင့်ခိုင်းလိုက်ပြီးငါကိုကြီးကတော့ဆွမ်းစားစရင်တည်းတောင်းဖယ်ထားတာ။ဒီကနေ့မနေ့ငါဆွမ်းငတ်ပဲခိ ကေရာရတစကအပလု်တအောင်မ်တကြောလသတထောလောဖစထသကလ်ရချ်ကကခကရသချုတ်ကချစခ်ကကခြ်ပသကတင်ကောန်မသပလသ။စ်လူကးကလာ။ เจ้าแน่เลยဝင်ไล่ย่อตะบ้าหลุပြောไล่ด่าดีมาบลาผิดตะท่องนี้ผิดนี่แล้วไม่เปญเยบุเปลี่ยนตัวตางาตะบ้าบะกะอูอปาตะท่องหลอผิดนี่แหละสีเวคเสออูยญีตางารีปี้หลุเอ้อะไปลงมั้ยเล่ตั้วๆอะเชิญสุระบันนมเม้ไอ้กูเรากูเป่งแกสวดแป้เนี่ยหลุญีตั้วเปลี่ยนแปลงย่อเจ้าတစ်คอก เจ้าอย่างတော့ရှင်พยาสุลบันชั่วบาพญาบยัสสวะพญาก็หล่นไล่ลงซุซาหลับไปบัดเรธุวกะไอ้ซุซายะเอากุรเดินอกงลงก็ทักเผอเรเฮ้งาเล่นสุลบันมั้ยกว่ะงาเล่นสุลบันมั้ยกว่ะสร้อะตะจองลงบาเรจีผิดสุลบันเรจีผิดนี่ร้อฮาเปี้ยแกแคบี้เปลี่ยนตัวเปลี่ยนยอตะคอกมไลมาเบเนคาปั้นมไลมาเบเนคาปั้น နခမကဘူးသုံးခါပန်းတယ်။ဒီကြောင်လုံးရှင်ရပန်းကြီးပဲဖုယဘယ်နှလို့ပြင်မလဲ။သွားပြန်သွား။ရှင်ဘောဝနာကသေပင်နာမှာတွေ့လိုက်ပေကိုရောတပ။တွေ့တွေ့ချင်းပဲအရှင်ဘုရားရှင်ရပန်းကြွဖုယလို့ဒရိဋ္ဌာခေါ်ပြီးတော့လက်ဆွဲပြီးတော့ပင်းငယ်တော့တတိယအခေါက်ပြန်ရတယ်။တွေ့တယ်ရှင်ရပန်းအစင်းနဲ့ကျောင်းဘောဝနာ လပခပြားစချြာမျပြာခကပတောင်ပြော်သွာအပြရသေ်လ်စောပြာမ်ပီလလအ်ပသရအပနကတွင်ပီငပီင်ြန်လပု်များလု်လ်သ်ပ်။ ခစာကဆ။စပေပေပီောများစာပြာကဟစပတဟတထာတခကျ်မျာတ်ဖုရီကတာဟောခိုမပာအလည်သကလ်မှာရစပခလိ်တ်တေရ။ခကမြင်းကီကဆေားထိုရီခာလင်သပတနလ်ောင်စ။ แกงอ่ะมีที่เอาไล่ซีนี่ราก็ซาวทูยลุเล่တော့เยရေအကုန်လုံးဘာဖြစ်သွားလဲရေเดียวแท้ကနေตนชะ들วอဆိုအကုန်လုံးစိတ်မตั๋วဘူးล่ะသူဟောတဲ့တရားကအဲ့ဒီလိုတလုံးဟောမแยမนานဟောပြတာပိริกะသုံးပုံအကုန်กုံตั๋วတယ်အဲ့ဒီတော့มาตางารอฤาก็อิสริยันวดะဘောอัพพุฑันวดะဘောอ๋ออ๋อเสียကြီးပဲพะยาอဲ့ဒီมาเมษั่บีอ่ะပြောฤยเนาะ they is in nothing great and man what character lu ye character ye tambo odhanena ta abhamadina tan yami na damena sa dipangiri ratha me da wi yan ogona bikiridi bwa so ra pen le ne du de ဘိသက်ရေဘဝဆိုတာဘာနဲ့ဒူတယ်ခိုပဲကန်းဆိုတာမှန်းလို့မရပဲเนาะသွန်လိုက်ပိုင်ရေဘဝပန်းတိုင်ဟာပြောက်နေတယ်မို့လားတခါထတော်ရွှင်းကျက်တာမရတယ်ရှင်သူရပအတွက်ဘဝပန်းတိုင်ဘာဖြစ်နေတယ်ဖြောက်နေတယ်ပင်လေတဲ့ရောက်တယ်လို့ပဲကန်းမြင်လို့မရဘူးလမ်းတဘုကလည်းပုတ်လိုက်သေးတယ်မုံတဲငါလည်းထန်သေးတယ် အကိုကြီးကလည်းတင်းချလိုက်တာပြည်လေလေးကလိုက်တဖို့အတိုင်းပဲပြိဿကြီးသွားတကတာတဝါရင်းချက်မရတဲ့ကောင်လူထွက်အိပ်ပြတယ်။မနေ့ကတော့နေပြရစီအောင်စားရဲတော့မပါဘူးဘုန်းကြီးကရှောက်ကြည့်တာတမနေ့လောက်နေရရင်ဘာဖြစ်မလဲဘုရားနဲ့တူတူဇီဝကအိမ်လိုက်ပြီးတော့စွန်းစားရမယ်မို့လား မင်းအင်းဆိုအင်းကဆွန်းဆန်းကျင်သေးတာဗောဗောကံပတ်ရှာတဲ့ပုံကိုရည်ရနော်အဲ့ဒီဆွန်းဆန်းတဲ့သံဃာစည်ရင်ထဲကလည်းဖယ်ထုတ်လိုက်ဘဝတ်ဆိုတာဘာနဲ့တူလဲပင်လေတဲ့မှာနေရတာလည်းတူတယ်ဘုံတိုင်းလည်းထန်တယ်လိုင်းတဘူလည်းပြင်းထန်တယ်ဟိုဘဲကမ်းလည်းမမြင်ရအောင်အဲ့ဒါလှောက်ခတ်နေတဲ့လှေကလေး ၎င်းကပဲ့ဆိုတဲ့အထင်းကလဲပြဲ့ပြီဆိုရင်တော့မြုပ်ရှင်မြုပ်မယ်မျောရှင်မျောမယ်ဘုရောသုတ်ဘဝဆိုတဲ့လေကလေးကိုတတိဆိုတဲ့ပဲ့နဲ့ထိမ့်လိုက်တာเนาะဘုံတန်းကိုလဲချော်ဖြတ်နိုင်တယ်ဒီလိုင်းကိုလဲပဲချော်ဖြတ်နိုင်တယ်ပန်းတိုင်ဆိုတဲ့ဟိုဘေကံကောင်းကောင်းကြီးရောက်သွားပြီမို့လားယန္တာเนาะအဲ့ဒီမှာမြတ်စွာဘုရားပြောတာဥ္ဓာဏေန လဘဝမှာတက်တက်ချော့ချော့နုံနုံချမ်းချမ်းရှက်အလုပ်တစ်ခုလှုပ်တဲ့အခါရှယ်စိုလပံပြင်းကြီးငင်းအတွက်ပြင်းကြီးပြင်းအတွက်ဖြစ်နေလို့စာမရတာမဟုတ်ဘူးเนาะဘဝအကုသိုလ်တစ်ခုကြောင့်သူစာမရတာမြတ်စွာဘုရားကပိဿပော့ဆိုတော့တက်တက်ချော့ချော့နုံနုံချမ်းချမ်းသူလှုပ်တယ်မို့လားဗါရီမြတ်စွာဘုရားကိုကွန်ပလိန်တွေတက်ပြီးတော့တောင်းပွင့်ပြောပြသူမေးသေးလက်မမေးဘူးသောင်းဝသတ္တ ရလေဆောလဲလွယ်တယ်မို့လားအဲ့ဒါသိအရေးကြီးတယ်ပြောခဲဆိုခဲပုဂ္ဂိုလ်တွေနော်ဘာဖြစ်မှာမဟုတ်ອົຖາເນນາတက်တကြောຈາກນູ노ຈາຈາလဲရှိမယ်ဆိုရင်ອັບပါမာရိນະဘဝပင်လဲမလော်ခတ်နေတဲ့လှေကလေးကိုသတိနဲ့လဲထိန်းနိုင်ကြမယ်ဆိုရင်သံယပေနာဂုဏ်၃3မှကိုလဲສອງຊີ້နိုင်ຈະမယ်ဆိုရင် ဒါမေနသာယချင်းသိသိမူရယ်ကိုမူရနှုတ်မူရရှိမယ်လေဆိုရင်ဘဝတဂရဘဝပင်လဲမအာဒနာမိမိရဲ့ဒီပံမိခူယအာကုံရဲ့ဆိုတော့ကျုံကလေးတခုကိုရကရိရထတိဆောက်နိုင်မိမယ်လို့သတ္ထလူနတ်တို့ဆေယမြတ်စွာဘုရားကိုယ်တော်မြတ်အဝေါစာကရုဏာရှိရှူ ဟုတ်ကြတော့မှုခဲ့ပါပဲတည်းဘဝပင်လဲမှာအလုံးကျွန်းကျွန်းကောင်းကောင်းဆောက်ကြဘာနဲ့ဆောက်မလဲဆိုလို့ရှိရင်ဒီပါဠိတော်ကတော့လေးခုပဲပြောပါတယ်တက်ကဥ္ဌာဏပြောရပါတယ်လဲအမြဲတမ်း노ချတက်ချွတ်နေရမြင်ရှင်ဆိုလိုဘာကြည့်တာနံပါတ်2ကအပ္ပမာဒ ပြောဗ ார တယ်လေအပ္ပမာဒကိုနှမျိုးပါသာပြန်မယ်တစ်မျိုးကတော့ဘဝကိုသတိနဲ့ထိန်းနိုင်ရမယ်ပြောဗ ார တယ်လေဘဝကိုသတိနဲ့ဒီဘဝဆိုတာလှေကလေးပင်လေတဲ့သွားနေတာနောက်ကပဲ့နေကောင်းကောင်းထိမ့်မှဒီလေနော်မထိန်းနိုင်ရင်တော့မြုပ်အဲ့ဒါဘဝကိုဗ ார နဲ့ထိန်းသတိနဲ့ထိန်းသတိဆိုတာဘဝရဲ့အထိန်းနောက်တကအပ္ပမာဒပုဂ္ဂိုလ်အချမ်းဤပါသာပြန်လို့ရှိလေ စိတ်စ mm ံတ hmm ပ oh okay. ြင်းပြပြန့်ပြရှိရမယ်อเนสตนက်เนาะພະຍາຊະພະກ ੁਰ ະແພງກະເມດາລີປຸ່ນຍ້ໍຍໍບໍ່ບໍ່ເລົ່າຖາລະပြင်းပြຖັນຖັນເລົ່າຖາລະເອ່ເຖັດຕັນຕໍ່ပြင်းပြຕໍ່ສိတ်ສັນດະເລີຊິມແເຮັດສໍລຸຊິ ên ຕັນຍະມາກຸນດ ོས་ ສိတ်ຕົງບາກູເລີບາລະເລຫິສ້າງສ້າງຊີຊີຊິມແເຮັດສໍລຸຊິ ên ကောနပလနသမှာပပေလည်ရခြေးမဆရအရခင်ခာပ့်ပြးစန်ပေကရာပောပင်လမှပောနိုင်သတကြောငလတကေားတညဆောင်နိုင်တ်ကအပါသတနည်မုနိုင်တ်လ်ပ်တီ်ကြးကခဲ့မ့လိုင််ပေါ်လ်ပ်တီကြေားပပပ်နေင်မှ်ရေအကြေားကာကရသ်ခဲ်။ ကျေးဇူးရှင်ပြည့်မြဲဒီလိုမဟုတ်လားအဲ့ဒါကိုပြောတယ်ဘုန်းကြီးတော့စပြောခဲ့တာမမေ့နဲ့လောကကြီးတည်းမှာလူထက်ပိုကြီးကြီးတော့အရာဝတ္ထုဘာမှမရှိလူမှလည်းပဲเนาะစိဗ္ဗဥစ္စာရထုအာနာဂုံသိကအလှအပဘာညာအဲ့ဒါစတယ်အဲ့ဒါတွေကဘာမှကြီးကြေတဲ့ကိစ္စတွေမဟုတ် တကယ်လူရဲ့တန်ဖိုးရှိရှိကြီးကြီးเจเจရယောဓုကဗါတယ်လဲကရိုက်တာဗါတယ်လဲကရိုက်တာဆိုတာဗါလဲလူမေးရင်ကိုချင်းတရားလို့တာမှမပြောနဲ့เนาะกูပြော dagger แก่เส้ยเยสวนยีดิအကုန်လုံးဟာကရိုက်တာပဲလူတရားရအမှတ်သားလို့ပြောอ่ะပဲကရိုက်တာဆိုတာအမှတ်သားပဲညစွာပြကိုရောညမှာမဟာပุริသလက္ခဏာဘယ်နှပါးလို့ကြဘူးလဲ32ပါး နော်ဘောင်းကနေစပြီးတော့ခြေပြားအထိတခေါလုံးအမှတ်အသားတွေဘယ်နှမျိုးလဲ38မျိုးကိုပါဠိလိုခေါ်มั้ยလက္ခဏာပါဠိလက္ခဏာအဲ့လက္ခဏာကိုကာရိုက်တာလို့ခေါ်တာအာဒီလူကြီးကသရတရားကောင်းလိမ့်တာအဲ့ဒီလူကြီးကိုဘာနဲ့မှတ်ထားလဲသဏ္ဍာန်နဲ့မှတ်ထားတာအာဒီခလေးကတော့ဝိရိယသိကောင်းတာပဲဒီခလေးလေးရဲ့ကာရိုက်တာကိုဘာနဲ့မှတ် ဝရိယနဲ့မှတ်တာဒီကလေးလေးကတော့ဟာစာကျက်ပြီးတော့မှမမိဘူးဗာနဲ့မှတ်တာတတိနဲ့မှတ်တာအနိတာဘောနသိသုံးပါရယ်စွရင်တတိဒီအကုန်လုံးတတဝရိယတတိသမာရီပညာအဲ့ရဒီအကုန်လုံးကို3ချက်ဝင်တလုံးနဲ့ခော့ဂရိုက်တာเนาะအဲ့ရဂျာဒီကလေးเนาะဆူလဗန်ဝတ္ထုမှာအနိတာနှစ်ခုဘောကြီးတို့ပြောပါတယ် There is nothing great in the world but men. ကမ္ဘာကြီးမှာလူထက်ကြီးကျယ်မြတ်တာတခြားဘာမှမရှိဘူး။လူကဖြစ်ခြင်းနဲ့ဥစ္စာကုန်ဖြစ်လို့ရတယ်။ There is nothing great in a men but character. လူမှာလည်းပဲ character မတဘကြီးကျယ်တော်အရာဝတ္ထုတခြားဘာမှမရှိဘူး။အလုံးဘဝကြီးကြီးကျယ်ကျယ်ဖြစ်ခြင်းရင်ပင်လေထဲမှာပြိတ္တကြီး တောနေတဲ့လှေကလေးတစ်စင်းကိုဗာနဲ့ထိနေပဲ့နဲ့ထိနေတယ်လို့ပဲဘဝကဗာနဲ့ထိနေတယ်သတိနဲ့ထိဟုတ်လား노ချက်တက်ကြတဲ့စိတ်တန်နဲ့အင်းနဲ့အားနဲ့လှော်တနေ့တော့ဟိုပဲကဗာပြစ်လေရောက်သွားမှာပဲကျောင်းကနေထောက်ကရဆွန်းစားခြင်းတောင်မှာဘာဝင်ခွင့်မရတော့တဲ့ဇူလပတ္တကဟာမြတ်စွာဘုရားခိုင်းတော်မူတဲ့အတိုင်းလှုပ်လိုက်တာ ไอ้เด้มาပြောသားเร่กုံเจซูตคุกว่าတော် whatsapp ต่ะไปไล่ပြောเลสรเลล้วกูเรลุบอยเย่บ่าตาเปลี่ยนเอไรกูป่วยปี้ซอนออပြောหยังไข้ไข้เนลื่นลุเตบ่ามา complaint ไม่ရှိบ่ากวยชินมาไม่เด็ดบ่ไอ้ลุปกโกเรกะบวชเป็นเลมาจ้วงกองๆติศอกหน่ายเนเป็นเลมามยုတ်ชินเหมยอชินมากินเด้ลุ เอรหลาပြောပြီးတော့ສຸລະປັນດະກະဝຸດທຸကို બોંહી တော့ນິກົງຈົກပါ रे ဗျາຕາຍເຊນາຍິນີ້ຕໍ່ໄປອະລົປຽນຫມົດປິນຍາໄລຊຸອີດັມເປປອງຍານປອງຍານບໍຣິຍານະນະຕະປອງຍານະນະຕະເປຊຍາເປຊຍາຫໍດູອະຊັນພະຍາພະຍາຕະບີດໍດໍອີອີກ້າວຫມຸດທີບໍຣິຍານອີຕະຖາອະປະ ဖြစ်ပါစေသ ዲ ဤကောင်းမှုธุသောဖို့โก31봉ခြင်းလီกองသောณหลุမြามตัตวะบางတို့อาอญีอเหมเวงฆบาโกอิโตตม ्यास วตัตวะโดธีဤကောင်းမှုโกจาติจะยวยอเมยยะยวย ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေတော့ကုသိုလ် စဉ့်ကျုပ်တို့ကျွန်တော်တင်ပြပါမယ်တိတကူရေအလှတော်အတွက်လူငွေ79587260ကျပ်ဖြစ်ပါတယ်အပိဇာဧကမဟာကရမစရိဂပူဇော်ဖို့အတွက်လူငွေ25ဒိန်ကျပ်ဖြစ်ပါတယ်ဇာတော်ကြီးရဲ့နဝကာမအလှတော်အတွက်လူငွေ7ဒိန်3000ကျပ်ဖြစ်ပါတယ် စုစုပေါင်းပြည်ဆန်ကဒေါ်လာ91စုစုပေါင်းဟာ7သိန်း203သိန်း90,460ကျပ်နဲ့အမေရိကန်ဒေါ်လာ458ဒေါ်လာဖြစ်ပြီးစင်ကာပူဒေါ်လာ380ဖြစ်ပါတယ်။ဘာလို့ဝမ်းရဝမ်းသာတာဘူးတို့ဘလုံးရနာဆူဆူကြရင်ဖြစ်ပါတယ်ခင်ဗျာ။ ဖုန်းကြီးဂျမပြောရတော့ဆရာဆန်းတင်တကူသူဓမ္မသပင်ကြီးမှာတင်တကူဆရာတော်ဘုရားကြီးကဂုန်ပြုလှပတ်တန်းပြည့်ရခြင်းမှာဖြစ်ပါတယ်ကျွန်တော်တို့ဆရာဆန်းတင်တကူသူဓမ္မသပင်ကျင်ပါရေးကော်မတီကကျွန်တော်တို့လက်ခံကြာယူပြေးဖို့ဖြစ်ပါတယ်အာလူအာလူ အားရယ်ရိပ်ပဲပါတယ်။ဘယ်ကြောင့်အဗ္ဒူလအတ်တော်ဆရာစံတိရဂူအထူးဓမ္မကပယ်ခန္ဓာကြီးကိုတိရဂူအဋ္ဌိဌံဖြစ်ရုတ်သိမ်းมาဖြစ်ပါတယ်။ဒီအဋ္ဌိဌံကိုကျွန်တော်တို့အားလုံးသောပရိသတ်များတင်ကြီးတညာတဲ့လိုက်ဆုံနိုင်မှုတွေတိရဂူဆရာတော်ကြီးကိုရော်တိုင်းတန်ကြားပြေးပြီးတော့တရားနာပရိသတ်များကပြန်တွေ့ရုတ်စုံအဋ္ဌိဌံပြုมาဖြစ်ပါတယ်ခဗျာ။ဒါကြောင့်ဆရာတော်ဘုရားကြီးက

စေမှမ္မช์สยมนเมชะมะนะมะปะมะนะมะปะโธสวันยาภิโธสวันยาโธตานะโธตานะโธปิยวาโกโธปิยวาโกทายาซีมุคายาซีมุโลละปิยันโลละปิยันทารุเจเยโกทารุทา စရာတော်ကြီးပြန်လေကြွချီมาဖြစ်ပါတယ်စရာတော်ကြီးပြန်လေကြွချီပြီးတော့မှတို့တို့ပြိဿညာကနော်နောက်ပိုင်းလိုက်ပါကြဖို့ဖြစ်ပါတယ်စိုင်းရုပ်ကက်ပြရှီလင်းတိုင်းအိုးမိုင်းဝေဝေစီခြေတော်ငုံ့သက်စာပင်လာညာ တရားဓမ္မဂါနုဘီအိုးတရားဓမ္မဂါနုစကိုင်းတော်ယောတို့တရှောက်မှာခလုံးဝီဆောင်ပါရဏိဝ ချစ်တဲ့ငါ့တောင်사랑티다오냐네တရားဓမ္မ들လို့ဒီတရားဓမ္မလို့ဒီစကြိမ်တောင်ပေါ်ရတစ်ယောက်မှဘုံလွန်ဝေဆာတာယ ानी ဝအတေရှင်းမင်းဆက်ဆက်အထက်ကျော်ဂာယီလွန်လေ โมอายาสีที่มาว่าวีเชื่อว่าว่าวีญิเมน